ဒါနာရီဒါမှာ1322ခုနှစ်ကဒီစီဟော22ခုနှစ်ကဒီစီဟောတော့22ခုနှစ်ကဒီစီဟို38ခုဆိုတော့ဟုတ်တယ်32ခုနှစ်ကဒီစီဟောမှာ38ခုနှစ်မှာနည်းနည်းတော့ကြာသွားတယ်လို့ဆိုရမှာပေါ့နေရာလည်းဆိုပါရေးကကျင်ကြရည်မူလာမမသာအုပ်ရှိလူရှိပါတယ်ဆိုလို့ဒါကြောင့်ဟောတာအရင်ကဟောပြီးသားတော့ရှိပါတယ်ဒီနေ့ကလူသိနေတာယူလာအရင်က22ခုနှစ်ကဟောတော့ဖမ်းတာနှစ်ကြိမ်ဟောထားတယ်ဘုရားကတော့ပထမတစ်ခါဟောတော့ဒီကြိမ်နဲ့ဟောတယ်သူတို့ကသံဃာကလေးတစ်ခုနောက်နှစ်ကြိမ်ဟောတဲ့အခါလည်းပဲသံဃာကလေးနှစ်ခုလုံးနဲ့တူပါတယ်လူရင်းတော့ပဲဟောတာအခုသူဟောတာလည်းပြည့်စုံတယ်မဟုတ်ဘူးကတော့အကုန်လုံးပြည့်စုံတယ်အကြံမရှိဘူးဂါထာ20ရှိတာဂါထာ20လုံးအကုန်လုံးသံဃာအသီးသီးထားပြီးတော့ဟောရဟိုတုန်းကဟောခဲ့တာဘုန်းကြီးပြန်ကြည့်တော့လေဟိုတုန်းကဟောတာတွေလည်းတရားကြီးငန်းကောင်းတာပဲဟိုတုန်းကဟောတာတည်းဟိုကဘုရားကတော့မရှိရဟောထားတယ်ကြီးပါအောင်လို့ပြန်လို့တော့ကောင်းတာတော့ဘုရားဟောတယ်မသားစရာတွေညိုစရာတွေကျင့်စရာတွေပါပဲအဲဒီတော့ခေါင်းစဉ်ကလေးဆင်ပြီးအောင်ဆုံးမကလေးတွေဆိုပြီးတော့နည်းနည်းနဲ့ကြိုးသွားကြအောင်နောက်မှာကျွန်မအစ်စ်ကျွန်မဖန်ရမှာမောင်းရတယ်ကြိုးတွေကလည်းပေါ်နေတယ်စေငြိတကူငြိညာကိုတဏှာရဲ့ငြိညာကိုဘယ်လိုမြင်၍ငြိမ့်သည်နည်းလို့ဆိုရမယ်စေငြိတကူငြိညာကိုဘယ်လိုမြင်၍ငြိမ့်သည်နည်းစေငြိတကူငြိညာကိုဘယ်လိုမြင်၍ငြိမ့်သည်နည်းတို့ရုပ်ကတော့စေငြိတဲ့တရားနဲ့သင်္ကြန်တဲ့ဇဝိကတရားတနည်းပြောပါဘူးကသုံးပါးငြိမ်းရစွာအိဗာမေငြိမ်းရစွာကတော့ငြိမ်းချမ်းဖြစ်တဲ့ပဋိဓာအစရှိသောဝရိတိယတရားတွေအဲ့ဒါတွေဘယ်လိုမြင်ပြီးတော့ငြိမ်းမလဲလို့နေမိတာဘုရားကမေးရင်အဲဒီတော့ကတရားနာနေတဲ့နာဇမာရရဲ့အလိုကျိတ်နဲ့ kait အောင်လို့နေမိတာဘုရားကမေးစီပါတယ်နေမြတ်ဘုရားကိုမေးစီနေမြတ်ဘုရားကမေးနတ်ဆရာဘုရားရဲ့လိုတော်တိုင်းမေးမေးတော့အဲ့ဒါကိုဒီကနှစ်3 4 5 6 ठी ကာထာ5ခုဖြင့်အဲ့ဒီမေးခွန်းကိုဖြေထားတယ်အကျေချက်လေသူအမြင့်နည်းငါဖြစ်သည့်တွင်စိတ်ကြီးဝင်သည်မြင်လျက်နေစေသည်အဲအဲတခေါဆိုရရအကျေချက်လေအမြင်မြင်ဘာဖြစ်သည်ပင်စိတ်ကြီးဝင်ပြင်းရဲ့ဉာဏ်စီကျေချက်ရတဲ့ပပိစ္ဆတရားနဲ့ပပိစ္ဆတရားရဲ့အမြင့်မြင်ရင်ပပိစ္ဆတရားရဲ့အကြောင်းပေါ့နောက်ပြီးတော့ငါအနေအားဖြင့်မာမာနစေကြီးဝင်မာမာနဒီမှာကာယံရအောင်လို့စေကြီးဝင်လို့ထည့်ထားတယ်မာမာနထောင်သွားတဲ့သဘောအဲဒီတရားကိုသိမြင်ပြီးတော့အလုံးစုံငြိမ်းစေရမယ်ကိလေသာအလုံးစုံကိုငြိမ်းစေရမယ်တဲ့ငြိမ်းစေရမယ်ကိလေသာတွေတော့အများကြီးပါပဲဒါကဒုက္ခမောဟကောရဥပနာဟမေခပလာဒအိဒမစ္ဆယစသည်အများကြီးပဲဒီမှာအဲစေကြီးပါ19ပါတော့ဟောထားပါတယ်အဲဒီကိလေသာတွေငြိမ်းရမယ်လို့ဒီနေ့ဟောပြီးပါလေဒါတော့ကိုယ်တွင်တဏှာပေဖို့ရမှတ်ကအမြဲခြင်းရမည်အဲဒီတွေကဘောပ္ပစတရားတဲ့တဏှာပါပါလေအဲဒီတဏှာကအရေးကြီးလို့သူ့ကိုထုထုတ်ပြီးတော့ဟောရတယ်ဘောပ္ပစတရားရဲ့အရေးမြစ်ကိုပယ်လိုက်ရင်တဏှာလည်းပါတော့တာပါအမြစ်ပယ်လိုက်ရင်သူ့ဘယ်လုံးသိပင်များအမြင့်ကနေပြီးတော့နှုတ်ပြလိုက်ရဲ့ဘင်းကြီးပဲရှိတော့လဲအကုန်လုံးပယ်ပြီးသားဖြစ်တယ်အဲ့ဒီတော့က
အမြင့်ဖြစ်တဲ့အဝိဇ္ဇာအာယောနိတမတိကာရအစဒီကိုဒီမှာ6ပါးရှိပါတယ်။အဲဒါကြီးပယ်တိုင်းလို့ရှိရင်တဏှာလည်းပယ်ပြီးသားဖြစ်သွားတော့တာပါပဲ။ဒါပေမဲ့လို့အဲဒီတဏှာကိုပယ်ဖို့ရကရည်ကြီးလို့ပြီးတာထားပြီးတော့ဟောပါတယ်။ယာကာဇိတဏဣဇ္ဇတံဒါသာဝိနည်းသဒ္ဓါတောသိခေဆိုပြီးတော့နှစ်ပါးလာဟောထားတယ်။အဲဆူရမကိုတွင်တဏ္ဏကိုရတဏ္ဏဘုရားသာအမြဲခြင်းအမိဒီကုရမဖြစ်နိုင်တဲ့တဏ္ဏတွေရှိတယ်တဏ္ဏတွေဖြစ်နိုင်တယ်ဖြစ်နိုင်တဲ့ဟာကိုရှိတယ်လို့ပြောတယ်တချို့ဘုရားကာလမှာညံကြီးပုဂ္ဂိုလ်တွေကကိလေသာတွေဆိုတာမရှိဘူးတဲ့အမြဲရှိနေတာမဟုတ်အမြဲကုန်မရှိဘာမှကုန်မရှိဘူးဆိုပြီးတော့ကိလေသာတွေပြောင်းကျင့်နေပြရမလိုဘူးစိတ်ကဆွဲရလို့လားဖြစ်တာပဲဆိုပြီးတော့ကိလေသာမရှိဘူးလို့ဘုရားဝတရားနဲ့ပြောမြန်သူတို့ဟောကြတယ်အဲ့ဒါကြိုက်တဲ့ပုဂ္ဂိုလ်တွေလည်းမင်းမဲသေးသေးကြိုက်ပြီးသူကလည်းဝါရချမ်းညာတယ်ဒီနေ့ကပြောခဲ့တဲ့အတိုင်းပါပဲဒိဋ္ဌိနဲ့သူနေချဲတာပါပဲဒိဋ္ဌိနဲ့သူချက်ပတ်မစတရားတွေပွားနေတာဖြစ်နိုင်တဲ့တဏှာရှိနေတဲ့ကာလဖြစ်နိုင်နေတဲ့ကာလပါလို့ဒီတဏှာရှိနေတာပဲအရိယာမဲ့ရောက်သွားတဲ့ခါကျတော့မဖြစ်နိုင်ဘူးအရတမဲ့ရောက်နေလုံးဝဖြစ်နေမယ်အဲ့ဒီကြောင့်မပြင်းတာဆိုတော့ခါခါသိတဏှာကတော့ဒီနေရာတစ်ထောင်တောင်မှာရှိနေတာဒီလိုတော့မဟုတ်ဘူးဖြစ်နိုင်တာပဲရှိတယ်လို့ပြောရကိုယ်ထဲမှာမြညာကကြာရကနာညာကစာတိယာတွေးထီယာကဒီကုစဉ်းစားကြာတိယာကရှင်းနိုင်တဲ့တဏှာတွေရှိတယ်။အဲ့ဒီတဏှာတွေကိုရှုမှတ်ပြီးပြရမယ်။ဒီနေ့မှာဒီပေကုန်းနဲ့ပြောပြပါမယ်။တဒါသတော်သိခေးဆိုတာသတော်အမှားရကြီးဖြစ်ပြီ။ဒီဖြည့်ကျင်းရမယ်။အမှားရကြီးဖြစ်။မန္တန်ပြည့်စုံတဲ့တရားပါပဲ။အဲ့ဒါလို့ဆိုရင်ကိုပြည့်စုံနေပါပြီ။ဒါပေမဲ့လို့ရှင်နာကပြခဲ့တဲ့ငါဖြစ်ပြီဆိုရင်စိတ်ကြီးဝင်ဆိုတဲ့မာနနဲ့အဲ့ဒီမာနကလည်းပဲအရေးကြီးတယ်သူကသူကဒနာလိုမဟုတ်ဘူးဒနာကတော့လည်းပြီးတာလေနှစ်သက်ပါရလို့ရှိရင်ဒနာပဲဆိုပြီးမာနကြတော့ကိုကအထင်ကြီးဝင်မြင့်နေတာကိုအဲ့ဒါကိုအကောင်းမှတ်ရှင်လည်းမှတ်နေတာမာနမှမသိဘူးကိုကမာနကြီးနေတယ်မှန်လို့မာနကြီးတယ်မထင်ဘူးသူများတွေကသာမာနကြီးတယ်ထင်ပြီးကိုကတော့မာနမကြီးဘူးကိုကတော့အမှန်တိုင်းပဲမာနစိတ်သဘောထားတယ်ဒီလိုထင်းနေတာတယ်အဲ့ဒီလိုထင်းနေတာတယ်အဲ့ဒါမာနအရေးကြီးလို့ပဲဘူးရပြီးတော့ဟောပြန်တယ်ကိုရင်းကိုပါဂုံရမာနမကြီးရတဲ့ဆိုရမယ်ကိုရင်းကိုပါမရမာနမကြီးရကိုရဲကဂုံကိုပါကဂုံကိုရဲကဂုံဆိုတာကတော့ကိုကအမျိုးများလို့ဒီစုစားပေါ်များတဲ့မျိုးကနေပြီးရံပြူလာလို့ဒီလိုဂုံတွေရှိပါတယ်ဒီဟာငကုမသီလနဲ့ပြည်စုံရင်သီလကိုစာပေကျမ်းကအတိုင်းစာပေကျမ်းကတတ်တဲ့ကိုတရားကျင့်နေတဲ့တရားကျင့်တဲ့ကိုလူရင်ချင်းရဲ့လူရင်ချင်းဒီဟာတွေရှိတာမို့လို့ဒါအဲလောကီတစ်ခုတရားကုန်နေအပြင်မှာကုန်စွာလဲကိုနဲ့ဆက်တဲ့ဆရာသမားကုန်မှာသူများကုန်တော့မဟုတ်ဘူးဒါဆရာသမားကုန်မှာကိုအာဟုသာကိုဒုဆရာကပဲလို့စားနေတယ်လို့အာဟုပြီးမမနာကြီးတဲ့ရှိအဲဒါကြောင့်ကိုရင်းမှာရှိတဲ့ကုန်နေကိုယ်ဆရာသမားမရှိတဲ့ဂုံနေအဲ့ဒါကြီးသိနေတာတွေ့နေတာတွေ့နေမယ်လို့အဲ့ဒါကြီးအကြောင်းပြုပြီးမာနမဖြစ်ပါစေနဲ့။ဘယ်နဲ့လိုအောင်လို့လဲအဲ့ဒါကြီးဂုံဆရာလေးတွေသွားစဉ်းစားမိကိုရှုမှတ်ပြီးပြရမှာပဲ။မာနကြီးပြီးတော့စိတ်ကထောင်လာလို့ရှိရင်အဲ့ဒါလည်းရှုမှတ်ပြီးပြရမှာ။ဘာကြောင့်ဒီလိုပြရကလေးဆိုလို့ရှိရင်သူတော်ကောင်းမှထူးသီးမှနိဗ္ဗာန်အငိမ့်ဆိုပါအဲ့ဒီမာနဖြစ်တာနိဗ္ဗာန်မဟုတ်ဘူး။ငင်းတာမဟုတ်ဘူးဒါကြောင့်ပြရတယ်ဆိုရမယ်သူတော်ကောင်းမှန်သူတော်ကောင်းမှန်ဘုရားမှန်သူတော်ကောင်းမှန်ငင်းတာငင်းမဆိုပါဘုရားဆိုင်ရသူတော်ကောင်းเนี่ยအဲ့ဒီတော့မှန်ဖြစ်နေတာကိုငင်းတယ်လို့မဆိုဘူးသို့တော်ကောင်းနဲ့ကွာတော့မှန်ဖြစ်နေတာကိုကောင်းတယ်လို့အောင်းမယ်လေဥရိယပြညာနဲ့ရောက်တဲ့ခါကာလကျတော့သူရှင်းရတယ်တွေ့ပြီးတော့မာမနာတွေကျက်နေတာတခါလဲတရားသူရဟထူဤပြေဆုံးပြီဆိုပြီးတော့ဒီလိုဘယ်လောက်တောင်မာနာကြီးလဲဆိုလို့ရှိရင်ဒုဆရာသမားတွေကငါတို့တော့တွေ့ဖို့မရဘူးဒီထက်တော့မာနာကြီးတာကိုပြောတယ်ထုတ်ပြောတယ်သူပြောကြည့်ရ
ဆရာကြီးလည်းငါတို့တော့ပြီးဖို့မရဘူးဒီလိုရှိအောင်မာနကကြီးတာအဲ့ဒါသူအကောင်းမှန်နဲ့ငြိမ့်နေပြီတဲ့အဲ့ဒါဆရာဆိုင်လို့တော့ကောင်းတယ်အဲ့ဒီမာနငြိမ့်တာမဟုတ်ဘူးလို့သာပြရမယ်အဲ့ဒီမာနကဘယ်မျိုးရှိတယ်လဲဆိုအမြစာမာနအယူစာမာနဓာတ်နုမာနသုံးမျိုးရှိတယ်ဒါကိုမြတ်ယုဓာတ်နုဖြစ်ပြီးဟူမှန်းမပြုခြင်းစီရာဆိုရမယ်မြတ်ယုဓာတ်နုဖြစ်ပြီးဟူမှန်းမပြုခြင်းစီရာမြတ်ယုဓာတ်နုဖြစ်ပြီးဟူမှန်းမပြုခြင်းစီရာငါကသူ့ရဲ့မြတ်တယ်ငါကသူ့အောင်ကြတယ်ငါကဓာတ်နုဖြစ်တယ်ဒီလိုသုံးမျိုးကိုအဲ့ဒါသူ့ရဲ့သားလဲမင်းငါလည်းဓာတ်ညူပဲဆိုတော့မာနာမှထင်ရှားပဲသူ့ဟောကြတယ်ဆိုတော့မာနာမှသိမှသိကြအောင်သူကလည်းမာနာပါပဲအဲအတန်းကြတဲ့ပုဂ္ဂိုလ်ကြီးညာတော်များဆိုလို့ရှိရင်မထေရကြီးရဲ့ဆရာသမားကြီးဟိုသူတို့ကကြီးပြီးရတယ်သူကအငယ်လေးရှိသေးသူကဘယ်လိုနေနေရတယ်ဒီလိုဟာမာနာမာနာပဲလားသူကသူတို့မှာတော့အင်းကြီးကြီးရဲ့နေရာကသူကဘယ်လိုနေနေဘာမှမဖြစ်ဘူးဒေသမကြီးဘူးဆိုပြီးတော့ဘယ်လိုလဲမာနလုပ်တယ်အဲ့ဒါဟိနာမာနအယုတ်မှန်ခေါ်တယ်နိစ္စမာနလည်းမာနတော့နိစ္စနဲ့ဟိနာနဲ့ပြည်နိစ္စကတော့နေဟိနာကတော့ယုတ်ယုတ်တာနဲ့နေနာနဲ့တူပါပဲလောကဘက်ကလည်းပဲသာမန်စင်္ကြန်ပုဂ္ဂိုလ်တွေနဲ့အထက်တန်းကြတဲ့ပြည်စုံစာပြည်စုံနဲ့ယာရုဏနဲ့ရှိတဲ့ပုဂ္ဂိုလ်တွေအောက်တန်းကြတဲ့ပုဂ္ဂိုလ်တွေကမာမာနရှိတာရှိတယ်အာတို့ကတော့သူတို့လိုချမ်းသာတယ်ကြွားတယ်ဒီမှာမဟုတ်ပဲပဲသူတို့လိုယာတုထာနဲ့လည်းရှိတယ်ဒီမှာမဟုတ်ပဲတို့ကဘယ်လိုဆိုနေဖြစ်တယ်တောင်သိအောင်စားတော့နေလည်းဖြစ်တာပဲအဲ့ရနေရလည်းတွေ့နေရနေအဲ့လိုဖြစ်တယ်သူတို့လိုမဟုတ်ဘူးအဲစားကြည့်ရင်ဒီလိုကုန်ကြီးသာရှိတယ်ဒါအောက်တန်းသားပုဂ္ဂိုလ်ကုန်ကြီးသာတယ်ဒီပြင်းနဲ့အများကြီးပါပဲအောက်တန်းသားပုဂ္ဂိုလ်အထက်တန်းသားနဲ့ပြိုင်ကျင်နေမှုကုန်ကြီးသာရှိတယ်အဲဒီမှာမာနတွေဖြစ်တဲ့ပြည့်ရှုမရမယ်အောင်ဆုံးများသာတွေ့ကြုံနာငါးငါးဝိမဆွဲအဲ့ဒီမမနာကဘာဖြစ်လာကြလဲငါလို့ဆွဲရစီလို့ငါကောင်နေနဲ့ဆွဲရင်ဖြစ်လာတယ်ငါကောင်ဆွဲတော့ရှိတာမဟုတ်ဘူးအားကြောင့်အကောင်ဆုံးများစွာတွေတွေ့လို့ရှိရင်တဲ့မြင်နိုင်ကြတယ်ကောင်းလာတွေ့တဲ့အခါမှာကိုယ့်ဘက်ကနေမာနယူရဆိုးတာတွေ့တဲ့အခါကာလကြတော့လေသူများဘက်ကနေပြီးတော့မာနတွေယူတတ်တယ်ဒါကြောင့်အကောင်ဆုံးများစွာကောင်းဆုံးများစွာတွေ့ကြုံနာငါငါဝိမဆွေရအဲ့ဒါကြီးငါပဲငါမြင်နေငါကြားရစသည်ချင်းဆွေရကိုချူမပြီးတရားမင်းလို့ဆိုလိုပါတဲ့အတိုင်းဆိုရမယ်ကောင်းဆုံးများစွာတွေ့ကြုံနာငါငါဝိမဆွေရကောင်းတဲ့အာယုန်လေးဆိုတဲ့အာယုန်လေးကောင်းတဲ့အာယုန်တွေ့တဲ့ခါကာလကျတော့ငါအမှုဒီလိုပြည့်စုံနေဆိုပြီးတော့ပုံရင်ဆိုတဲ့အာယုန်လေးတွေ့တော့လည်းပဲငါသူတို့လိုမဟုတ်ဘူးဒီလိုအာယုံနဲ့လည်းသိခနိုင်တာပဲကိစ္စမရှိဘူးစသည်ဖြင့်ပေါ့သူကလည်းဂုဏ်ယူတာပါပဲအဲဒါကြောင့်အဲဒီကောင်းဆိုးတွေတွေ့တဲ့သဘောတရားတွေကိုငါနေရာကြီးမဆွဲလန်းပါစေနဲ့အဲဒီလိုဆိုပါရဲ့ဒါရင်အပန်းလေးဖွင့်ပါလေတရားလေးအထူးလေးကနေပြောမှရှင်ဒီနေ့ကမပြောခဲ့တဲ့ခြံတော့ရှိတယ်။မာမာနနဲ့စပ်ပြီးတော့ရှင်သုံးဘုမာမာနကင်းဘုရှင်သာရိပုတ္တရာရဲ့အကြောင်းအရာလေးကမှတ်ချက်မှန်ကောင်းလူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်နာရေးကြည့်ပါလေမာနကမာနဖြစ်နေလို့ရှင်လောကဘက်ကလည်းအကျိုးတွေဆွေးယူတတ်တယ်တရားဘက်ကလည်းအကျိုးတွေဆွေးယူတတ်တယ်နာရေးကြည့်ပါတချိန်ကရှင်သာရိပုတ္တရာဝါကျွတဲ့အခါမြတ်စွာဘုရားထာပန်ကြားပြီးတော့ဒီစာကြီးကြွမြတ်စွာဘုရားအဲဒီတော့မကြွဘူးဒီစာကြီးကြွတဲ့အခါကျတော့ရှင်သာရိပုတ္တရာနောက်ဘုရားတော်ကြီးအများကလိုက်သွားကြတယ်ကျောင်းလေးတစ်ခုလိုပုံတော့ပေါ့တဲမရှိဘူးအဲဒီမှာညာတစ်ပါးကမနာလိုတဲ့ဣဒ္ဓဖြစ်တယ်ဒီကိုရောနေတယ်မြတ်စွာဘုရားရှိတာကြီးနဲ့ရှင်သာရိပုတ္တရာနောက်တော့လိုက်မှသွားကြပါလေဒီမှာသိမ့်မကြတော့ဘူးဆိုပြီးတော့သူကမနာလို့ဖြစ်တယ်မြတ်စွာဘုရားကတော့ဘာမှမဖြစ်ပါဘူးဘယ်လိုလိုက်တော့ဘာမှမဖြစ်ဘူးဒါပေမဲ့လို့ကြားထဲကနေပြီးမနာလို့ဖြစ်တဲ့ပုဂ္ဂိုလ်ကရှိသေးတာလေအဲအဲဒါလေးနဲ့ပြည်ပြီးပါမယ်အဲဒီရဟန်းကမနာလို့ဖြစ်တော့ဖြီးသွားတဲ့
ဒီသာကြွချင်မှုအနှောင့်အယှက်ဖြစ်အောင်ဆိုပြီးတော့မြတ်စွာဘုရားကသူကသွားပြီးတော့တိုက်နေမြတ်စွာဘုရားရှင်သာရိပုတ္တရာဟာဗျာတတိတော်ကိုတိုက်သွားပြီးအာမလည်းသူတောင်းမှမသွားဘူးဖြစ်သူဒီဆိုင်ကြွသွားပြီဆိုတော့ညသောပြားကလည်းပြီးသားပါလေပြီးပေမဲ့လို့အာနင်ကမဟုတ်ပါဘူးလို့ပြောရင်ဒီနိုင်ပူရသူကလိုက်ပြောတယ်လို့ရှိနေတယ်လို့ညသောပြားကညာတစ်ပါးကိုဒီနိုင်ပူရလိုက်ခေါ်ခင်းရတယ်လိုက်ခေါ်လိုက်ခေါ်လို့ရောက်လာတဲ့ခါကျတော့ညသောပြားကနေပါရိပုတ္တရာဟောဒီဆန်းကဒီလိုပြောတယ်သူတိုက်သွားတယ်ဆိုတော့တောင်းမှမင်းနဲ့သွားတယ်လို့ဆိုရဲလို့ဆိုတော့ရှင်သာရိပုတ္တရာကမြတ်စွာဘုရားဖြူချင်းလျှောက်တယ်အဲ့ဒါကိုကျမ်းဂန်ထဲမှာသီဟနာရဆိုပြီးတော့သီဟအရှင်မေရေးနေတဲ့ပုဂ္ဂိုလ်တို့နာရဆိုတာကတော့ဟောက်တယ်ရှင်နေဆိုရင်တော့ဟောက်တယ်ကံလူပုဂ္ဂိုလ်တွေဆိုတော့မိန်ခွန်းပေါ့ရေးရင်တော့မိန်ခွန်းလို့ဆိုမှာပေါ့ရေးရင်ကျင်းရှင်းတဲ့မိန်ခွန်းဒီဟာနာရသုံးအဲဒီရဟန်းကမြတ်စွာဘုရားလျှောက်ကြတဲ့ကိုကရှင်မောက္ကလာနဲ့ဇန္နာရာတို့ကတည်းကဟိုကျောင်းနဲ့ဒီကျောင်းနဲ့တွေလျှောက်ပြီးဉာဏ်နဲ့ပုဂ္ဂိုလ်တွေတိုက်ပြောကြတယ်အဲကိုတော်တို့ပြောရင်ပြောကြဥမာရှင်သာရိပုတ္တရာကအဲရေးရင်တဲ့မိန်ခွန်းတော်ကြီးချင်းဖြစ်ချင်းလိမ့်မယ်နာရအောင်ကြွကြဆိုပြီးလိုက်ပြီးသူအဲဒီတော့ရှင်သာရိပုတ္တရာခုနမြတ်စွာဘုရားမေးတဲ့ခါကလားရှိခြင်းနဲ့ယတနုနာဗန္တိကာယေကာယကတသတိအနုပတိတာဟောတိအနုပတိတာဟောတိသောဣရအညတံဘိခုံအာသစ္စာအပတိနိသစ္စာသာရိကံပကမေယဗန္တိမြတ်သာရိယယတ္တဘိက္ခုနောအရှင်ယဟံအာကာယေရုပ်ပေါင်းကုန်၌ကာယကတာတတိကာယကတာတတိသည်အနုပရိဒါကောင်းစွာမထင်သည်အတ္တဖြစ်ရပါ၏အဲယန္တဘာမှာကာယကတာတတိဘာဝနာမပွားများဘူးဆိုပါတော့တဲ့ကာယကတာတတိဘာဝနာမပွားများကာယကတာတတိသူမှမရှိဘူးဆိုလို့ရှိရင်တဲ့တော့ထိုးထိုးသောရမ်းသည်ဣဒ္ဓိယတ္တဘိယသာသနာတော်၌ညတံတဘာသောဘိက္ခုယဟံကိုအာသစ္စတိုက်ခိုက်၍အာပတိနိသစ္စမတောင်းမှမူ၍သာရိကံအယထိုထိုရသောလူ၏ခြင်းကိုစရိယနုနသွားတာရပါသည်မြတ်စွာဘုရားတဲ့အဲ့ဒီလိုအဘဒတတိမပွားများဘူးတဲ့ပုဂ္ဂိုလ်ပွားများမထားတဲ့ပုဂ္ဂိုလ်ကတော့ညာတစ်ပါးမတည့်လို့ရှိရင်တိုက်ခိုက်ပြီးပူဆောင်းတော့တိုက်ပြီးတော့မမမပန်ကြပဲနဲ့လူထွက်သွားရင်သွားမှာပါပဲတတိတော်ကဒီလိုမဟုတ်ပါဘူးလို့ဆိုလို့တိုက်ရင်မပြောဘူးနောက်နာကတော့ပြောပါလိမ့်ခាយကရာတတိတွေကောင်းကောင်းပွားများထားတာညာမြတ်စွာဘုရားလည်းဒီအလုံးလေးပြီးပြီးသားကိုနောက်နာကျတော့ပြောပါတိရထာပြီဗန္တိပထဝီယံသူစေမိနေခိဗန္တိအတုစေမိနေခိဗန္တိစသည်ရသော်ရတဲ့မြေကြီးပေါ်မှာဥပမာဒီလျှောက်ထားရမယ်ဆိုလို့ချင်းမြေကြီးပေါ်မှာစင်ကြဲတဲ့ဝတ္ထုပစ္စည်းတွေလည်းပြည့်ချကြပါတယ်မစင်ကြဲတဲ့ဝတ္ထုပစ္စည်းတွေလည်းသွန်ချကြပါတယ်ရှင်ကြီးရှင်ငယ်နတ်တွေသွေးပြီးအဲဒီလိုဆက်ဆိုရင်ရှားပွဲတွေလည်းမြေကြီးပေါ်မှာသွန်ချကြပါတယ်မြေကြီးကဘာမှဖြစ်ပါဘူးတဲ့ကောင်းနာရီသာရှင်းနာရီမြေကြီးပေါ်မှာဝန်ချလို့ပြည့်ချလို့လည်းပဲမြေကြီးကဝန်တာခြင်းမရှိပါဘူးတဲကြွခြင်းမရှိပါဘူးယွန်စရာတွေဆက်စုပ်စရာတွေပြည့်ချလို့ဟိုမြေကြီးပေါ်လူတွေနေမြေကြီးပေါ်မှာတော့မင်းကျင်ငယ်တွေပါလေအကုန်လုံးမြေကြီးပေါ်မှာဆွညာတာပဲအဲ့ဒါမြေကြီးကဘာမှမဖြစ်ပါဘူးတဲ့မငင်းညူပါဘူးဆက်စုပ်ယွန်ချခြင်းမရှိပါဘူးခံခဲ့ခြင်းမရှိပါဘူးလေမြေကြီးမှာအဲ့ဒါဥပမာအဲ့ဒီလိုပါပဲတတိတော်ကပထဝီသမေနစိတ်တင်တာမြေကြီးနဲ့တူတော့စိတ်ချင်းနေထိုင်ပါလေမြေကြီးနဲ့တူတော့စိတ်မြေကြီးလိုပါပဲစိတ်ထားပါလေမြေကြီးကလူတွေကဘာလို့လို့စိတ်မပြည့်ဘူးစိတ်မညစ်ဘူးမ
ယွံကြံပြတ်သက်ဘူးမုံထားခြင်းမရှိဘူးအာဂတမရှိဘူးအဲ့ဒါလိုပဲတတိယကလည်းပထဝီမြေကြီးတော်ကဘုရားပါလို့လို့ဘာမှသိမဆိုးပါဘူးတဲ့သိသိဉ္ဇဉ်ချင်းသိပြချင်းသက်သွယွံချခြင်းမုံခြင်းဘာမှမရှိပါဘူးတဲ့အဲ့ဒါကာယကတာတတိယပွားထားလို့လူမလူများကပြုတယ်မှာဘာမှမဖြစ်ဘူးလူများကသွားပြီးကိုစောင်းတိုက်ဖို့ဆိုတာမရှိပါဘူးဆိုတော့ကြည့်ကြအောင်ပြောတာပေါ့ထို့တူလေရေဆိုတာဟာလည်းပဲကောင်းတာတွေလည်းပဲကောင်းတာတွေလည်းရေထဲမှာဆွန့်ရတာပဲမကောင်းတာတွေလည်းရေထဲဆွန့်ကောင်းတာတွေလည်းရေနဲ့ဆေးမကောင်းတာတွေလည်းရေနဲ့ဆေးအဝတ်အထည်တွေကျော်ကြကိုမအညီကြီးတွေလည်းပဲရေနဲ့ဆေးကြဒီချိုးကြမျက်နှာပြေးကြအညီကြီးတွေပါလေသုတ်တင်အောင်သုတ်တင်ဆေးကြောကြအဲရေကဘာမှဖြစ်ပါဘူးတဲ့မကောင်းတာတွေအဲငါမကောင်းတာတွေဖေးရမလားမကောင်းတာတွေဆွေရဖွေးရမလားဆိုပြီးဘာမှဖြစ်ပါဘူးအဲ့ဒါလိုပဲတတိတော်ကအာဘောသမေနစိတ်တင်တာရေနဲ့တူတဲ့စိတ်ဖြင့်နေပါလေရေနဲ့တူသဘောထားပြီးနေပါလေနောက်တစ်ခုကဒီသောမိဆိုတာဟာတဲ့ကောင်းတာလည်းလောင်တာမကောင်းတာလည်းလောင်တာစင်ကြယ်တာမစင်ကြယ်တာလည်းလောင်တာဒီကျင်ငယ်လေးနောက်တွေစသည်တွေညည်ကြီးတွေလည်းလောင်သွားတာပဲဒါပေမဲ့လို့မိမှာဘာမှမဖြစ်ဘူးလေမကောင်းတာတွေမှလောင်ရတာနေရာမပြဘူးဆိုပြီးတော့စင်ညည်ချင်းစိတ်ကြချင်းသဘောမျိုးတွေမဖြစ်ဘူးညီတွားခြင်းမရှိဘူးဆက်စုပ်ရင်းချခြင်းမရှိဘူးဒါတွေကလည်းအဲ့ဒီမိလို့လည်းသဘောထားပြီးတော့အဲမိလို့လည်းသဘောထားတဲ့စိတ်နဲ့နေပါတယ်ဘုံမှုရှိတော့ဝါရော့လေးဆိုတာဟာလည်းကောင်းတာတွေမကောင်းတာတွေအကုန်လုံးတိုက်ခတ်သွားတာပဲလေးဆိုတာမကြောက်ပါဘူးအာဒီနာကအိမ်သာရှိတယ်ငါဒီကခုနကကွင်းသွားမယ်ပဲဟုတ်မလဲသူကသူလမ်းတက်တယ်သွားတာပဲအဲဒီနာကမစင်ပုံရှိတယ်ဘိုးတော့ရှောင်းလိုက်ဦးမှာပဲမရှိပါဘူးသူကတော့တိုက်သွားတာအဲဒီလိုညီကြီးတွေတက်ရပြင်မယ်လို့လေးမှာဘာမှမဖြစ်ပါဘူးတဲ့အဲညီညီချင်းစင်ညီချင်းစိတ်ပြည့်ချင်းသဘောမျိုးတွေမရှိပါဘူးတဲ့ရန်ညှို့ထားခြင်းတို့သိခုခြင်းတို့ဘာမှမရှိဘူးအဲ့ဒါလိုပဲလေနဲ့တူတဲ့စိတ်ဖြင့်လည်းပဲနေပါလေလေကဲ့သို့စိတ်တဘောကိုထားပြီးတော့လည်းနေပါလေဓာကြီးလေးပါနဲ့ဥပမာပြုစိတ်ကောင်းတယ်လူတိုင်းလူတိုင်းအဲ့ဒီလိုနှိုးသွင်းတဲ့စိတ်ကောင်းမှာပေါ့အထူးအားဖြင့်ဗုဒ္ဓသာသနာဝင်ပုဂ္ဂိုလ်တွေအရေးကြီးတာပေါ့ဒီလိုထားဖို့ရအကုန်လုံးမထားနိုင်အောင်တော့သာသနာဓမ္မတွေလေ့လာနေတဲ့ပုဂ္ဂိုလ်တွေသာသနာဓမ္မတွေဟောပြောနေတဲ့ပုဂ္ဂိုလ်တွေမှာပိုအရေးကြီးတာပဲဒီလိုသားဖို့ရအဲတရားအထုတ်ထားတဲ့ပုဂ္ဂိုလ်တွေအထုတ်နေစေဖြစ်ဖြစ်အထုတ်ပြီးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ကမ္မထံဇာဖြစ်ဖြစ်ဘာဖြစ်ဖြစ်ဒီသိအရေးကြီးတာပဲအဲဒီလိုအဲဒီလိုစိတ်မျိုးတွေအကုန်လုံးထိုင်သိကောင်းတယ်သိနေရကြတယ်အကုန်လုံးအပြည့်စုံမဟုတ်တော့မှတစ်စိတ်တစ်ပိုင်းလောက်ထားနိုင်ရင်လည်းတွေ့လာပါပဲစိတ်ထဲမှာအဲဒုံတယောက်နဲ့အကြောင်းပြုပြီးတော့စိတ်မချမ်းသာခုလာလို့ရှိရင်ရှင်သာရိပုတ္တရာတို့ကအထာအထုံမှပဲဒါရိပုတ္တရာကိုတတိယလည်းသိကောင်းတယ်။ရှင်သာရိပုတ္တရာထုံးဒီအတိုင်းကျင်ပါဒါလေးတတိပြုရမယ်အဲ့ဒါလေးကောင်းတယ်အနာကောင်းတယ်ပေါ့။နောက်တစ်ခုကသဇောရဏခေါ်တဲ့ပမာမြရတော်ခြေထုတ်ဆိုးလို့ပြန်ရတယ်။ဟိုနိုင်ငံကြီးဒီလိုတော့ပါတော့အငြိပြေးထုတ်တဲ့အဝတ်လို့ညာတယ်အဲ့ဒါကပို့ပြီးတော့ပြန်နှံ့မှုရတယ်ဒီထဲမှာအဝတ်ကနေပြီးတော့အငြိပြေးတွေလျှောက်ထုတ်တဲ့အနေမျိုးကြည့်ရတာအငြိပြေးထုတ်တဲ့အဝတ်ဟာသောဟာရဏခေါ်တဲ့အငြိပြေးထုတ်တဲ့အဝတ်ဟာစင်ကြယ်တာလည်းပဲသုံးရတာပဲစင်ကြယ်တဲ့ဥစ္စာတွေလည်းအဲကြောင်းပြင်းလို့ရှိရင်ငါသာရေပဲပါကြည့်ဒီပေါ်လေကြောင်းပြင်းလို့ရှိရင်ဒီလိုအဝတ်စုံနဲ့သုံးရတာသားကြီးရည်လည်းကောင်းတာတွေပါတယ်လည်းစီရောပါတို့ဇာလေးလေးတွေပဲပြီးကြည့်သွားလို့ရှိရင်သူကစံပြင်းပါတယ်အဲ့ဒါလည်းတုတ်ပြရတာပါပဲမကောင်းတာတွေလည်းသူကသာပဲကျင်းကျင်ငယ်လေးတွေတွေ့နှတ်တို့ဇာလေးလည်းသူကလာမယ်ဒါပေမဲ့လို့အဲ့ဒီအငြိကျေးတုတ်တဲ့ဘိုးကဘာမှမရှိဘူးလေခဏအတိုင်းပဲသိကျခြင်းသဘောမျိုးသိညစ်ခြင်းသဘောမျိုးနှလုံးမသာခြင်းသဘောမျိုးခံခဲ့ခြင်းသဘောမျိုးသိခုခြင်းသဘောမျိုးဘာမှမဖြစ်ပါဘူးလေဒါပေတော့အဲ့ဒီမြေကြီးတုတ်တဲ့ဝို့လို့ခြေတို့ခြေတို့ဥပုံများလို့သဘောထားပြီးတော့နေပါလေ
ဒါလည်းသိပြီးတော့ကောင်းတာနောက်တစ်ခုကငါဝိจิตံသန္ဒာလဒွန်သန္ဒာဆိုတာအမျိုးယုအမျိုးညက်အဲအလုံးချမ်းလောက်တဲ့ပုဂ္ဂိုလ်ဒီလိုဟာလည်းရှိပါဒါပေမဲ့ဒီညာကတော့တော်တော်အောက်တန်းကြတဲ့အမျိုးကိုရည်ရွယ်ပါတယ်ဟိုသန္နိနေအိန္ဒိယမှာသန္နိနေကသိတ်သန္နိနေလည်းရှိသိတ်သန္နိနေတွေကအဲချင်းချင်းမထီရဘူးလေလို့သာထီလိုက်ရင်ပြည့်ပြည့်ရုပ်သွားတယ်ဆိုတဲ့မျိုးမြတ်တွေကမထီရဘူးဘုရောင်းသားတို့လိုဟာတွေပေါ့လေဘုရောင်းသားတို့လိုဟာအဲ့ဒါညထဲလာတယ်ဆိုလို့ရှိရင်အဖို့လည်းညီနွားနဲ့အဆုဆုပြပြအဖို့ဝို့လို့တောင်းစားဖို့ရခွက်ကိုယ်တော်သာခွန့်နဲ့ခိုင်းပြီးတော့လာမိုးရှိတုန်းကဆိုရင်ဦးနေတော်လို့ရတယ်လို့ပြောပါတယ်အမကြီးကျန်းစာတွေထဲမှာတွေ့တယ်ဒုက္ခလေးနဲ့ကြောင်းနဲ့ဖောက်ပြီးတော့လာတယ်လို့ဒေါက်တော်ဒေါက်တော်နဲ့ဖောက်လာအဲချက်ပြီးတော့ဗောလေဒီမှာကျွန်တော်သူရုပ်တော်လာပါပြီဒေါက်တော်ကနေပြီးတော့ပြင်းညာကြောင်းညာတော့မတော်စကျွန်တော်နဲ့တိုက်သွားလို့ချင်းခင်ဗျားတို့ရက်ပြည်တွေရုပ်ကုန်ပါမယ်အဲဒီပြည်တဲ့အနေနဲ့ဒေါက်တော်နဲ့ဖောက်လာရတယ်သူကအဲဒီဒွန်သန္သာသူရောင်းသာလူငယ်ကလေးဖြစ်ဖြစ်တဲ့လူငယ်မဖြစ်ဖြစ်ညိုရဲရွာတဲ့တောင်းမှုရပါတော့မယ်ဆိုရင်ချင်းအဝလည်းညီညီဆွဆွဝို့ပြီးတော့တောင်းစားစရာခွက်ကလေးလည်းကိုင်းလို့စိတ်ကလည်းပဲအောက်တန်းစားစိတ်နဲ့ငါအမျိုးမျိုးညမယ်သူရောင်းသာပဲဆိုစိတ်နဲ့ညိုရဲဝင်ရတယ်သွားရတယ်တတိတော်ကလည်းအဲ့ဒီမျိုးရုပ်သူတော်စားသူငယ်မာကလေးများလို့သဘောထားပြီးတော့နေပါတယ်အာဝတ္တရတော်ကောင်းတာရှင်သာရိပုတ္တရာဆိုတာအမျိုးအပြင်ဗြမနာမျိုးဥဒိစ္စဗြမနာမျိုးဆိုတာအိန္ဒိယမှာအထက်တန်းကြတယ်ဇအမြင်တွေကဇမြင်တွေကဘုရားဇအနေသူလုံးသားနဲ့နှိုင်းစာပြီးတော့သူ့ကိုသူ့စိတ်ကိုထားတယ်ဆိုတော့အဲ့ဒါအောင်ကြေကောင်းတာ။အဲ့ဒါလည်းပဲ။သတိပြုရပါပဲ။တချို့ကဘုညူးနဲ့ဘာနဲ့မြတ်တယ်ဆိုပြီးတော့လည်းအဲအကြွေကြွေကြွေဖြစ်နေတယ်ရှိတယ်။ဘုရားတော်ကတော့သူ့သူ့အောင်သူ့အောင်တော့မကြွနိုင်ဘူးပါသာဒီဒါလေးရှိတယ်။ဒါရှင်သာရိပုတ္တရာနဲ့နှိုင်းစာခြင်းမကြွနိုင်ကြအကြောင်းမရှိပါဘူး။ဒီမခံနိုင်ကြမရှိဘူး။နောက်တစ်ခုကတော့ယောက်ျားရှိသွားနောက်တစ်ခုကတော့ဂျိုဂျိုးတဲ့နွားတဲ့နွားဆိုရင်နွားကြီးများဒီလူတိုင်းထားလို့ရှိရင်တော့ဒီပါလေဆိုတော့ခွေတာလေဟောသူများလည်းခွေကျင်တာလူလည်းခွေတာတဲ့ဒါကြောင့်နွားတွေထိုင်ပေါင်းအောင်လို့ဆိုရင်ထက်ရက်ဒီမှာတော့နွားတွေကိုသူတို့တင်းကိုတင်းထားတယ်နွားတွေတင်းလာတော့အဲဒီနွားတွေတင်းလိုက်လို့ရှိရင်တော့သူတော်တော်ရင်ကြီးကြီးရှိပါသလိုတော့မခွေတော့ပါဘူးဒီတိုင်းဆိုရင်လည်းလူကြီးဒီတိုင်းသားလို့ရှိရင်လည်းခွေးရတယ်သူကဟိုခွေးဝရမြဲကြည့်နေတာအခုတော့ဂျိုဂျိုးနေတယ်နွားတဲ့ဂျိုဂျိုးနေတယ်နွားဟာလမ်းလျှောက်သွားဘူးမှအာရုံမပြုဘူးသူ့ကိုကိုင်းနေတယ်ဘာကိုင်းကျော်ပုတ်ရှင်တဲ့ပုတ်ကိုခေါင်းကိုင်းနေတယ်ဘာကိုင်းဘူးမှဘာမှအာရုံမပြုပါဘူးတဲ့သူကတော့အာရုံမပြုဘဲနဲ့ဒီလိုအေးချမ်းချမ်းသွားလာနေတာပဲအဲဒီတော့ကလည်းအဲ့ဒီဂျူဂျူးတဲ့နွားလိုပဲစိတ်ထားပြီးတော့နေပါလေလို့ရှောက်ထားတယ်။ညာခုနှစ်ခုရှိသွားတယ်။နောက်တစ်ခုကတော့ဂျူဂျူးရရရှိတဲ့မျိုးသားတွေဖြစ်ဖြစ်မျိုးသမီးဖြစ်ဖြစ်ရေမိုးချိုးဆာမင်းတို့ကတော့ပြင်းပေါ်တယ်ခေကလာအားလျော်တယ်ဆာမင်းကလည်းတို့ရှိနေမျိုးရှိတယ်ခွေးပါလားဆိုတာဆာမင်းနဲ့ပြင်းနှစ်သားရပါလေလိမ့်အဝတ်ထဲကောင်းနေဝတ်ပြီးတန်ရှင်းနေတဲ့ပုဂ္ဂိုလ်နိုင်တဲ့ပုဂ္ဂိုလ်တယောက်ကနေပြီးတော့နိုင်ပြင်းတဲ့အနေနဲ့မွေကောင်ဖို့ဖြစ်ပြီးခွေးကောင်ဖို့ဖြစ်လဲရင်းလာပြီးဆွဲထားလို့ရှိရင်တဲ့အဲဒီသူငယ်မဟာအများကြီးပဲစိတ်မချမ်းသာတာဖြစ်မယ်ဒီခွေးပေါ်မှာမနာကျင်မယ်သူကအံ့ပြန်လောက်ထားတာအံ့ပြန်လည်းကြိုက်အကြီးတော်ကလည်းအဲ့ဒီလိုပါပဲမိမိရုပ်ကိုကြီးမွေကောင်မို့ခွေးကောင်မို့လို့ပဲဆက်စပ်ရင်းချနေပါပဲတဲ့ဒီကိုကြီးအဲ့ဒီလို
ရှင်ရှားတဲ့ဖြစ်ရှိပြီးတော့ဒီကိုကြီးမလွှဲတာတော့ဆောင်းနေရဒီကိုကြီးအတွက်ဘာမှကုန်းကြီးစရာမရှိဘူးတော့အဲဒီလိုသိနေပါတယ်လို့ပြောတယ်အဲဒါမာနကိုတတော်ကိုကင်းစင်တာပဲညာတာဆိုရင်အလုံးတော့ကင်းစင်ရတာပါပဲဒါပဲလို့ရှင်သာရိပုတ္တရာပြောပုံကအမှန်ကိုစိတ်ဝင်စားစရာကောင်းတယ်ဒီယုတ်ကိုကြီးအတွက်ဘာမှမာမနာတွန်းစရာမရှိဘူးလို့ဒီနေ့ပုဂ္ဂိုလ်တွေလည်းဒီလိုပဲမာမနာယုတ်ကိုနဲ့စပြီးတော့မာမနာဖြစ်ရင်ဒီပါရိပုတ္တရာနှလုံးသွင်းပုံလေးဆင်ញင်လိုက်ရင်လည်းတော့သက်သာရမှာပါရှိကိုကြီးပါနောက်တစ်ခုကတော့အစီသေးတဲ့ဟိုသားစီတို့ငါးစီတို့ပေါ့လေသားစီငါးစီတွေထက်သားစီငါးစီဆိုတော့ဩလုံမဩမလုံလို့ရှိရင်ဘယ်စိတ်နဲ့အဲဒီဩကအပေါက်တွေအဲအကွဲလေးတွေရှိနေလို့ရှိရင်စီရစိတ်ရိုးနေပါလိမ့်မယ်တဲ့အဲဒါမစွဲမကင်းတာလို့သိပြီဩကလည်းမရှိတာနဲ့ဒီအစီရေကိုဒီဩနဲ့ပဲရွက်ပြီးတော့ထားပြီးတော့တဲနေရတယ်ဆိုပါတော့လေဒီတယောက်ကအဲခေါင်းပေါ်ပခုံးပေါ်မှာအစီရေရွှဲလို့အဲဒီဩကြီးကိုမလွှဲတာလို့ဒါတဲနေရတာအခါရလို့ဖြစ်ဖြစ်နိုင်တဲ့ပုဂ္ဂိုလ်အတင်းခိုင်းလို့ဖြစ်တယ်မလွတ်တာလို့သာဒီအစီအိုးကြီးခေါင်းနဲ့ရွက်ခေါင်းနဲ့ထပြီးတော့တဲနေရဒီအစီအိုးကြီးကကိုယ်ပါမှမတင်းညင်ဘူးတက်ဆိုရွံ့ချပါလေအဲ့ဒီလိုပဲတပည့်တော်ကလည်းဒီရုပ်ကိုကြီးအဲ့ဒီအစီရစိတ်ရိုးနေတဲ့အိုးကြီးလိုပဲတက်ဆိုရွံ့ချနေပါလေအကယ်၍ကာယကရာသတိကိုမပွားများလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ကရန်တဘာကိုတိုက်ခိုက်ပြီးတော့မတောင်းမမဲနဲ့သွားတယ်ဆိုတာဖြစ်နိုင်ပါတယ်တတိယတော်မှာတော့ဒီကာယကရာသတိကဘယ်လောက်ချင်းနိုင်နေနေနေပွားထားပါတယ်လို့ဒီလိုဆိုလိုပါတယ်။သာမင်မူရင်းရှိတဲ့တဲ့သွားအရေးစားပြီးရင်32ခုထာသားတွေနေရှားချင်းနေရင်ဘယ်ဂုံယူစရာရှိမလို့ရှင်ဂျွန်စရာသက်သက်စရာကြီးရဲ့ပဲဘာမှဂုံယူစရာမရှိဘူး။အဲ့ဒါရှင်သာရိပုတ္တရာမာမာနာနှိမ်မုံနဲ့မာမာနာနှိမ်မုံဆိုသူ့နေရပါသူကကင်းနေပုံမာမာနာကင်းနေပုံအခုမာမာနာမကင်းသေးတဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီရှင်သာရိပုတ္တရာစိတ်နေသဘောထားလေးနှလုံးသွင်းပြီးတော့မာမာနာလေးတွေနည်းနည်းချချပြင်ကောင်းပါလေအဲ့ဒါအယူကြီးတယ်ဒီနေ့ကတော့အချိန်မရှိလို့ခွန်ကြီးကမပြောခဲ့ရနောက်နာကြမှာပြောမယ်ဆိုတော့နောက်နာကြလို့လည်းသိပြီးတော့မစီရော်တာဘူးနောက်ပိုင်းကျတော့ဒီနေရာပဲစီရော်တယ်ဒီနေရာပြောလို့ရအဲ့ဒီကနေဒီနေရာပြောရတာအဲ့ဒါဘုရားဘာသာဝင်နေဘုရားသာသနာဝင်နေဆိုရင်အဲ့ဒီတော့မာနထင်မှုရရှင်သာရိပုတ္တရာရဲ့အထုံးကိုနှလုံးသွင်းမှုရကောင်းပါလေအထူးအချင်းတော့ဟောဆရာထုတ်ထားတဲ့ယောဂီအဲ့ဒီလိုစိတ်ညှိရှိဝန္ဒနာကောင်းသမထဆရာဖြစ်ပြီးအာထုံနေဆရာဖြစ်ပြီးအာထုံကြည့်တဲ့ပုဂ္ဂိုလ်ဖြစ်ပြီးတရားပြည့်စုံပြီဆိုရင်ဒါပြီးရေးကြည့်တာပေါ့လေမာမာနဒါပြီးတော့ကင်းရမှာအဲမာမာနအလေးတွေချဖို့ရရေးကြည့်ရအဲအခုရှိကပြောရတာသာဝိဇ္ဇတရားရဲ့အမြင့်နဲ့တဏှာရဲ့မာနရဲ့အဲဒါတွေပဲဘုရားဒါတွေပဲတော့ဘယ်လို့ဆိုတော့ကိုယ်ထဲမှာပဲရကိုယ်ထဲမှာလာပဲတာပါကိုယ်ပြင်ကနေပြီးတော့အဲညဉ့်ညဉ့်ညဉ့်ညာရှာဖို့တော့မပါဘူးအဲဒီတော့မှနတ်တွေမြမာတွေထဲမှာပြင်ကနေပြီးညဉ့်ညဉ့်နဲ့ပြီးလည်းပဲသူတို့စိတ်ထဲယုံကြည်တာရှိမယ်ဆိုရှိနိုင်ပါလေမယုံကြည်တော့မှလည်းဖြစ်အောင်မလားမဖြစ်မလားဗာမရဖြစ်တော့ရှိနိုင်ပါလေအဲ့ဒါအကြောင်းပြုပြီးတော့မြတ်စွာဘုရားဒီမှာဟောပါတယ်ဣဇ္ဇတာမေဝပါဒမေနိုင်ညတော်ဘိက္ခုတာတိမေဖေယဒီနေ့ဟောပြီးသားပါအဓိကထားဒါပေမဲ့ဒါလေးတော့ဆက်လိုက်ပါဘိက္ခုသံဃာလေးကိုရှုမြင်တော်ယဟန်ဒီဣဇ္ဇတာမေဝဣဇ္ဇတာနဲ့ဒါလည်းဣဇ္ဇတာဆိုကိုယ်တွင်ပဲမိမိစိတ်မိမိကိုယ်တွင်၌ဒါလည်းဥပါဒမေငြိမ့်ရာဤကြည်ညင်းနေကိုတွင်းကရှိတဲ့ကိလေသာငြိမ်းအောင်အထုမှာကိုတွင်းကရှိတဲ့ကိလေသာငြိမ်းမှကိုတွင်းကရှိတဲ့ကိလေသာငြိမ်းအောင်အထုတော့ပဲနဲ့အထုအောင်ရှင်းနာတော့တဲ့တတော်ပိကူပရိပသိဆိုတဲ့အတိပဌာစသည်ကိုပွားညာပြီးအထုရတာပဲရှင်းမှပြီးတော့အဲကိုတွင်းမှာလာငြိမ်းစီရမယ်နတ်အညာတော့တခြားတစ်ပါးမှအဲ့ဒါနဲ့ကဘယ်လောက်ပဲရပါလဲဒါပဲနဲ့တော့မာနိတိအမှားတော့ပေါ်ပြတာသတိဉာဏ်စသည်တို့ကထား၍တပါးမှဆိုတော့သတိဉာဏ်စသည်မှတပါးရှင်းနာမှာတော့သတိဉာဏ်ပေါ်များမယ်လို့တိုက်ကြတော့မပါဘူးဣဇ္ဇတာမေဝဧဝတရာကဣဇ္ဇတာ ਨੇ
အတွင်းမှားတာငြင်းကြရမယ်ပြင်းမှားမငြင်းကြရဘူးဆိုအဓိပ္ပာယ်ရောက်အဲ့ဒါနဲ့တတ်လိုက်ရင်တော့ရှင်းတော့နည်းနည်းထောင့်တယ်လို့ဖြစ်တာပေါ့ဒါပေမဲ့အဓိပ္ပာယ်ကတော့ဒီတိုင်းပါပဲအဲကိုယ်ထဲမှာကငြင်းကြရမယ်ဆိုတာဟာကိုယ်ထဲမှာတတိယစတင်ရင်ပေါ်ရပြီးကိလေသာငြင်းကြရမယ်ဒီပြင်းနီးမရှိဘူးဒါပဲရှိတယ်အပြင်မဲ့မှာအဲတတိယထာပေါ်မြတ်မှုမှတော့ပါငြင်းမဲ့မှာငြင်းကြရနေမရှိဘူးငြင်းမဲ့ငြင်းကြတာတွေပါတော့ဆိုတော့ဘုရားသခင်ပုဂ္ဂိုလ်တွေပုဂ္ဂိုလ်ကြီးပဲဘုရားသခင်ကမမယ်ကဲမယ်ဆိုပြီးတော့အဲ့ဒါတွေဘုရားသခင်အားကိုးနေတာပြင်မက်ကညီးနေညီးရှားနေကြတာသူကတချို့ကလည်းနတ်ပူဇော်အဲဇင်နာပူဇော်တာတွေရှိတယ်တောတောင်ပူဇော်တာတွေရှိတယ်ဒါတွေအပြင်ကနေပြီးညီးနေညီးတွေလုံကြတာအဲ့ဒါတွေအပြင်ကညီးနေညီးတွေကိုမရှာနဲ့အတွင်းမှာညီးအောင်ပြုရမယ်ဒါကြောင့်မို့ရှင်နာအတွင်းမှာညီးနေညီးတွေကိုဟောလာတယ်လို့ဆိုလိုပါတယ်ကိုယ်တွင်၌သာငြင်းစီရာပြင်းမမရှာသင့်မိတာပြင်းမငြင်းနေနေမရှာနဲ့မရှိဘူးလို့ဆိုလိုတဲ့အခါဆိုရမယ်ကိုယ်တွင်၌သာငြင်းစီရာပြင်းမမရှာသင့်မိတာကိုယ်တွင်ငြင်းကကိုယ်တွင်ငြင်းကငြင်းအပ်တာငြင်းပါပြအပ်တာကိုယ်တွင်ငြင်းအောင်ကျင့်လို့သတိရသာဒီပေါင်းများလို့ကိုယ်ထဲမှာကိလေသာတွေငြင်းရင်မြဲတယ်လို့ထင်တဲ့အတ္တသတ္တဒိဋ္ဌိဖြင့်ဆွဲလန်းအပ်တဲ့အတ္တလည်းမရှိပါဘူးတဲ့မြဲတာခံစားနေတဲ့ငါရှိတယ်လို့ထင်ပြီးမာမနာတွေဖြစ်နေတာပေါ့အဲဒီတော့အတ္တလည်းမရှိပါဘူးတဲ့အတ္တမှမရှိတော့သေတဲ့အခါကာလကြာရင်ဒီအတ္တပြတ်သွားတယ်ဆိုရင်အုပ်စီရယူတယ်ပဲယူကြမရှိပါဘူးတဲ့အဲကိုယ်ထဲမှာကိလေသာငြင်းလို့ရှိရင်မြဲဒီနေတယ်ဆိုတဲ့အတ္တဆွဲလန်းကြာမရှိရှိတယ်မရှိဘူးဆွဲလန်းကြာတယ်မရှိဘူးတဲ့အတ္တမရှိတော့ပြည်တဲ့ခါကလာအတ္တဟာသူ့လိုလိုပြတ်သွားငြိမ့်နေလို့ဒီလိုယူတယ်ပဲယူကြမရှိပါဘူးတဲ့ကိုယ်ရဲ့ငြိမ့်ရင်ပြီးတာပါပဲအဲ့ဒါပါပဲကိုယ်ရဲ့ငြိမ့်ကမြင့်အတ္တကသဒ္ဒရာဒီဒီအတ္တသဒ္ဒရာအတ္တမရှိဘူးအဲကင်းပါပြဥ္စေရအတ္တအတ္တကြီးပြဆဲခြင်းမရှိဘူးငြိမ့်ပါပြီအဲ့ဒါပထမမိဂုံးကြီးကပြီးတော့ပြီးတော့အဲဒီခါကလားနာဇမားရိအလိုရနာဇမားရိရှိရပြရတာဘာပြရတာတော့ဆိုတော့သီလတွေကိုတည်းရင်မပြခဲ့ဘူးသမာဓိတွေတည်းရင်ပြခဲ့ဘူးပညာစကားတော့ဗာရင်းနေပါပါရဲ့လို့တတော်ဆိုတော့မာတော့ပါပါအဲဒါကိုယ်တိုင်တွေ့တဲ့မျက်မှောက်တရားမျက်မှောက်တွေ့တဲ့ကိလေသာငြိမ်းမှုကိလေသာငြိမ်းတဲ့တရားအဲဒါကိုကိလေသာငြိမ်းတာကိုတွေ့မြင်တဲ့တရားမျက်မှောက်တရားအဲ့ဒါတော့ဟောသွားတယ်။ဒါနဲ့အဲ့ဒီမျက်မှောက်တရားရအောင်လို့သီလတော့တမာရီတော့ဘယ်လိုပွားများရမလဲဆိုတာမပါသေးဘူး။မာတိတော့အဲ့ဒါတွေအတွက်အဲ့ဒီခါကလာတော့အချို့နောက်ပြန်မာရီကအဲ့ဒါပြီးကျင်တဲ့သူရှိ။ဒါကြောင့်မြတ်စွာဘုရားနေမိတာနေမိတာဘုရားကိုအဲ့ဒီတိုင်းမေးဖို့ရအဋ္ဌာန်ပြုတော့နေမိတာဘုရားကမေးတယ်။ဟောအောင်နာတက္ကရာတော့ကြံနေပါဦး။အဲတက္ကရာကကြံနေတော့ဆိုလည်းဥမာကမစပဲနဲ့ဒီပါသမုတ်လေတွင်ဘိုင်ကင်းစင်ဒီပြင်းဒီရိပုံမမာနာကင်းစင်ဒီရိပြင်းဒီပြင်းပွားများခြင်းစရာသမုတ်ရလည်းမှာဆိုင်နေငိမ့်နေတယ်လို့ရေငိမ့်နေတယ်လို့ပဲတနာကင်းတနာကြောင့်မလှုပ်တော့ဘူးကောင်းတာရလို့ရှိရင်တမျိုးမကောင်းတာရလို့ရှိရင်တမျိုးလှုပ်ရှားတယ်အဲ့ဒါတဏှာကင်းအောင်လို့ပြင်ရတယ်တဏှာကင်းအောင်ကျင့်ပြီးအပြင်စီရင်ပွားများရတဲ့တရားတွေတဲ့ဒါကဒေါသမောဟမာနဒိဋ္ဌိအဲဒါကဒေါသမောဟမာနဒိဋ္ဌိကိလေသာကလည်းဟိုတင်ဒီထဲပါတဲ့ကိလေသာတွေမှာဉာဏ်နဲ့ကိလေသာ၅ခုဉာဏ်မှာကိလေသာတဲ့နောက်တစ်ခုကကာမကာနဲ့အဲ့ဒီ9ပါးသောတရားတွေဩဒရဝါစီရတဲ့တရားတွေအဲ့ဒါတွေလည်းကျင်းအောင်လုပ်ကျင်းရမယ်။တဏှာကင်းရင်လည်းအဲ့ဒါတွေကျင်းတာပါပဲ။ဒါပေမဲ့လို့တချို့ပုဂ္ဂိုလ်တွေသဘောမပေါက်ဘဲနေလို့ထားဟောထားတာလေ။အဲ့ဒါတွေဟောတာအဲ့ဒီကတော့ငါးဘုရားမျက်မှောက်တွေ့တဲ့တရားတွေဟောခြင်းကိစ္စတော့ပြီးတော့ပါပြီ။အဲ့ဒီမျက်မှောက်တွေ့တဲ့တရားကြားအောင်လို့သီလသမာဓိဘယ်လိုကျင်းရမလဲဆိုတာဒါရင်မဟောသေးလို့တချို့နတ်တွေဗမာရိယသိရင်လည်းအဲ့ဒါကြောင့်နေမိတယ်လို့ဆိုတာတရားမေးဖို့ရအတိဒါပြောနေမိရတယ်ဆိုတော့ပြမေးတယ်အကိတ္တိဝိဝဒ္ဒဆေခု
သကိရမံပရိသယဝိနောရဏံပတိဝရဝရေဟိဗာရဏေပါတိမောခံအသောပိသမရိံဗာရဏေမြတ်စွာဘုရားဝိဝဒစကုဝိဝဒစကုမျက်စိပွင့်လင်းတော်မူသောပွင့်လင်းသောမျက်စိရှိတော်မူသောမြတ်စွာဘုရားတွင်ခြင်းပြာသည်ပရိသယဝိနယံဘေးရန်ဟုသမျှကိုပယ်ဖြောက်တတ်သောသက္ကိရမမျက်မှောက်တွေ့သောတရားကိုအခိတ်တကြီးဟောကြားတော်မူပါ၏မျက်မှောက်တွေ့တဲ့မဂ္ဂနိဗ္ဗာန်တရားပေါ်လေဒါကြီးရှိကဟောခဲ့ပါပြီဒါတော့သဘောပေါက်ပါပြီနားလည်ပါပြီအဲ့ဒီမျက်မှောက်တွေ့တဲ့တရားပရိသယဘေးရန်ဟူသမျှပယ်ဖြောက်တတ်တယ်ဘေးရန်ထင်ရှားတဲ့ဘေးရန်မထင်ရှားတဲ့ဘေးရန်ထင်ရှားတဲ့ဘေးရန်ဆိုတာကတော့ဒီတော်တယ်မှာတယ်မှာဆိုလို့ရှိရင်တော့ຢາတော့ရှင်မေတို့အစပြီပေါ့လေမွေပြီလို့ဟာတယ်အဲလူပုဂ္ဂိုလ်ရန်လူတွေရှိတာပေါ့လေဘေးရန်မင်းကကိုယ်တည်းကရှိတဲ့ယောဂဝေဒနာလေးယောဂအမျိုးမျိုးတွေဒါလည်းသင်ကြားတာအစဘေးရန်နေသင်ကြားတဲ့ဘေးရန်မသင်ကြားတဲ့ဘေးရန်နေရပါတော့ဆိုတော့ဒုစရိုက်အကုသို့ကိလေသာတွေတဲ့ဒါတွေကမသင်ကြားတဲ့ဘေးရန်နေဟောရီယာအန္တရာယ်ပြုလို့ပဲကိုယ်တည်းကဒုစရိုက်တွေနဲ့အကုသို့ကိလေသာတရားတွေကလည်းအန္တရာယ်ပြုတာအဲဒီကိုယ်ရင်းကိုယ်ကသင်ကြားမသင်ကြားတဲ့ဘေးရန်ဟူတဲ့နေရာတွေပယ်ဖြောက်တတ်တဲ့မျက်မှောက်တွေ့တရားကိုယ်တိုင်းတွေ့ရနဲ့ဆိုတာပြဟောပြီးပါပြီအဲ့ဒါတွေတော့ဟောလို့သဘောပေါက်ပါပြီနားလည်ပါပြီဗာရာဏီမြတ်စွာဘုရားပါတိမောက္ခံပါတိမောက္ခူသောပฏิပဒံအကျင့်ကို၎င်းပါတိမောက္ခံပฏิပဒံပါတိမောက္ခူသောအကျင့်ကို၎င်းပါတိမောက္ခံပฏิပဒံသူ့ကိုကျင့်လင်းကျင့်သူကိုလွတ်မြောက်စေသောအကျင့်ကို၎င်းဓမ္မရိန်စိတ်ကိုကောင်းစွာထားနိုင်သောစိတ်ကြီးမှုသမာဓိအကျင့်ကိုလောင်းဝရေဤဟောတော်မူပါရှင်ဗျာအဲဒီမျက်မှောက်တရားမခွနိဗ္ဗာန်တရားကိုရောက်စေနိုင်တဲ့အခြေခံအကျင့်လေးဟောပါဦးနဲ့အဲဒီအကျင့်ကဘာလို့ဆိုပါတိမောက်နဲ့ပါတိမောက်ဆိုတာသီလပေါ့အဲသီလနဲ့သမာဓိဟောပါဦးနဲ့သီလအရင်ခံသမာဓိဖြစ်သမာဓိဖြစ်ပြီးတော့မှဉာဏ်ဖြစ်ပြီးတော့နိဗ္ဗာန်ကိုတွေ့ရမှာဘောမျက်မှောက်ကိုတွေ့ရတွေ့ရမှာအဲဒီသီလသမာဓိအကျင့်တရားလည်းဟောပါဦးလို့အဲဒါကိုနေမီတန်ရသဗျာကမေးပါတယ်ငါကကြေချက်ပြောမယ်ဆိုတာအရှိကြီးသူဆိုဝိဝိတဆက်ကုမျက်စိပွင့်တော်မူသောသဗျာဆိုတဲ့အဲမှာဆက်ကု၅မျိုးရှိတယ်သူကမန္တဆက်ကုပဂရိမျက်စိပေါ့ဒီညာဆက်ကုသာရဏဉာဏ်ပညာပါဒိဗ္ဗစက္ခုဒါအဝေနီအကုန်လုံးဒီလောကလုံးအနံ့ပြအကုန်လုံးမြင်နိုင်တဲ့အမြင်ပေါက်တာပေါ့မြင်နိုင်တဲ့ဒိဗ္ဗစက္ခုအဲဒါဗုဒ္ဓစက္ခုအိန္ဒိယပရောပိယတဉာဏ်နဲ့အာအာပိယနုပိယဉာဏ်သတ္တဝါတို့အိန္ဒိယအနုယင်ကိုသိနိုင်နိုင်ဉာဏ်သတ္တဝါတို့ဤတဏ္ဍာမှာရှိတဲ့အလိုအကျအာသယကိုသိနိုင်နိုင်ဉာဏ်အနုတယကိန်းနေတဲ့ကိလေသာတွေပြီးနိုင်တယ်ညာအဲ့ဒါဘုရားမျက်စီအဲ့ဒီညာနဲ့ကြည့်ပြီးတော့တင့်တော်တဲ့တရားတွေဟောရတယ်ညာဆိုဗျာများအဲ့ဒီတော့သူ့နဲ့တော်တဲ့တရားဟောရတယ်ဆေးဆရာတွေယောဂအကြောင်းသိချာပြီးပြီးတင့်တော်တဲ့ဆေးပြီးချက်ချင်းကြောက်တယ်ညာဆိုဗျာတင့်တော်တဲ့အဲသူ့နဲ့တော်တဲ့တရားကိုဟောလိုက်တဲ့ခါကလားတရားတွေရရသွားတယ်တင်းပုဂ္ဂိုလ်တွေကတော့ပုဂ္ဂိုလ်အကြောင်းသိတာမဟုတ်တော့ဘူးလို့ပဲကိုယ်တို့ကိုယ်စိတ်ထဲညာနဲ့တော်တော့ပဲဆိုတာလေးယူဆပြီးတော့ဟောရတာပဲတဲ့တဲ့ခါလည်းနေရာကြတာမတဲ့တဲ့ခါလည်းသိပြီးတော့အကျိုးမပေါ်တော့ဘူးတမန္တစက္ခုရယ်တမန္တစက္ခုရယ်သဗ္ဗိဒညာထဲဝင်းညာအကုန်လုံးမြင်နိုင်တဲ့ညာအဲ့ဒါစက္ခု၅ပါးအကြောင်းရေချဲကြောမယ်ဆိုသူနဲ့ဒီနေ့ကုံသွားမှာလေဒါကတော့မလိုပါဘူးအရေးကြီးတာဒီမှာကျင့်မှုရအရေးကြီးတယ်မျက်မှောက်တရားဘေးပယ်ရှားဟောကြားခဲ့ပြီးဘေးပယ်ရှားထားတဲ့မျက်မှောက်တရားလို့ဆိုလိုပါတယ်ရှင်းတော့ပြန်နေအဲခန္ဓာလည်းဒီလိုပဲရသူပါဠိကလည်းဒီလိုပဲရှိတယ်သက္ခိဓမ္မမျက်မှောက်တရားပရိပယဝိညာဉ်ဘေးရန်ကိုပဲရှားရသည်တဲ့အဲမျက်မှောက်တရားဘေးပဲရှားဘေးရန်ဝိရဏရတွေပဲရှားရတဲ့
မျက်မှောက်တွေ့တရားကိုယ်တိုင်တွေ့တရားကိုမြတ်စွာဘုရားဟောကြားခဲ့ပါပြီ။ပါတိမောင်နဲ့စိတ်တည်လင်းအကျင့်ဟောစေခြင်းပါပြီ။ပရိပဒဝရေကြီးဘာရံတိအကျင့်ဟောပါအောင်နဲ့ဘယ်လိုကျင့်လို့ဆိုပါတိမောင်ခံထားပါသည်တမားရီ။ပါတိမောင်ခံတမားပါတိမောင်ခံပရိပဒပါတိမောင်ကျင့်လို့အထထုံးမှာတပါသမားရင်ဝါသိပရိပဒံသမာဓိအကျင့်ကိုလည်းဝရေကြီးဟောတော်မူပါဦးလို့အဲဒီလိုမေးကုန်တယ်မေးပါလေပါတိမောက်နဲ့စိတ်တည်လင်းပါတိမောက်အကျင့်စိတ်တည်ကြည်တဲ့သမာဓိအကျင့်အဲဒါကိုဟောစီခြင်းပါသေးတယ်။ကြရင်ဒါလေးထွေရတယ်လားလွယ်ပါဒီကတော့မျက်မှောက်တရားမျက်မှောက်တရားဤပေရှာဤပေရှာဟောကြခဲ့သည်ဒီပါတိမောက်နှင်ပါတိမောက်နှင်စိတ်ဒီလင်းစိတ်ဒီလင်းအကျင့်ဟောစီခြင်းမာသည်ပါတိမောက်နှင်သမုဒ္ဒယသာရမရရင်တောင်းကြတော့ဒီမှာဟောတဲ့ဟိတိတိအများကြီးရှိတယ်။ဒါပေမဲ့2000ရဲ့ဒီနေ့က2000လုံးကုန်မယ်မဟုတ်သေးပါဘူး။အဲ့ဒါနားလည်တော့ပါပြီ။ညစွာရအဲ့ဒီမိကုန်းကိုနားဒီခြင်းမာလေးအဲ့ဒီမှာသင်မြော်တဲ့နာတိပြမာရီအလိုနဲ့အသင်လျော်တဲ့တရားစပြီးတော့ဟောပါတယ်ပါတိမောက်ဆိုတော့ပါတိမောက်ဒီသင်ကြားလေ့လာထားတဲ့ပုဂ္ဂိုလ်တွေကတော့မာရာဇိက၄ပါးသံဃာရေ33ပါးဒီလိုချက်ပြီးတော့ဟောရလိမ့်မယ်တော့အလိုထင်စရာပေါ့လေသူကဒီလိုမဟုတ်ဘူးသုတ္တန်ဒေသနာတွေမှာဝိနည်းကအဲ့ဒီဉာဏ်ဝိနည်းကဟောတဲ့အဲသုဒ္ဓတိတရားမှာပြိလဟောတာဝိနည်းဟောတဲ့အစဉ်တိုင်းတော့မဟုတ်ဘူးဆိုတော့တမျိုးပဲလို့သုဒ္ဓပြိလတဲ့မသိမပြိလတဲ့အာပြိလတဲ့ပြိလ၃မျိုးဟောတာလေသုဒ္ဓပြိလဟောတဲ့နေရာတရားစဟောတော့ဆိုတော့ပါဠိပါဒအလိနေတာစသည်တွေဒုတိယ7ပါးပါအဲ့ဒါကင်းတဲ့အကြောင်းကြီးဟောတယ်နောက်ချက်ပြီးတော့အလူခံရေးဘက်ကလည်းလူမခံတဲ့ဓာတ်တွေလူမခံတဲ့အကြောင်းအဲအကြောင်းဝယ်စားကြည့်တယ်မလုပ်တဲ့အကြောင်းတွေအဲ့ဒီမှာပြရတာလေသူပြည်သာပြည်သာစကားနေရအခုအိန္ဒိယသံဝရပြည်သာအစပြီးဟောတယ်အိန္ဒိယသံဝရပြည်သာအစဟောမှအဒီကတရားနာနေတဲ့ပုဂ္ဂိုလ်တွေကနတ်တိမြမာတွေကပို့ပြီးတော့သဘောပေါက်မှာပြီးတော့တရားတရားလဲသူကပို့ပြီးတော့ဖြစ်အောင်တရားတရားဖြစ်အောင်တရားတရားအာကြည့်တဲ့ပုဂ္ဂိုလ်တွေအတွက်ဟောတာပေါ့တရားတရားအာကြည့်တဲ့ပုဂ္ဂိုလ်တွေအဲယုံကြည်ကြည်ညိုပြီးသရတရားတွေပွားသရတရားတွေပွားပြီးပီတိတွေပါလေဖြစ်အဲ့ဒီပီတိတွေရှုပြီးတော့တို့သောတာပန်တရားအနာဂတ်ဉာဏ်တည်းဖြစ်ရတာအဲကြောင့်မြတ်စွာဘုရားသက္ခူဤနေဝလောလသာကာမကထာယအာဝရေသောတံရာတိသာနာနုဂိစေယနာသာမမယေထကိဉ္စီလောကသမိန်သက္ခူဤနေစီတို့ဖြင့်တရားလေးထပ်လိုက်အောင်ဗိက္ခူရမည်သက္ကူဤမျက်စီတို့ဖြင့်လောလောလျက်ပေါ်လော်လီသည်နေဝအာသနာဖြစ်ရာအဲမျက်စီလျက်ပေါ်လော်လီခြင်းမရှိရဘူးတဲ့မျက်စီလျက်ပေါ်လော်လီခြင်းဆိုမျက်စီမဆောင်စည်းပဲနဲ့ပြီးညာလေးလျှောက်ကြည့်တာပေါ့လေမျက်စီကစားလို့ကဟိုရင်နောက်ကြရနေကြအောင်လို့ကစားမျက်စီကစားတာပါကမြင်တယ်မျက်စီကမြင်တယ်မျက်စီကစားအဲမျက်စီကစားခြင်းမြေကြီးတင်ပြညာကြည့်ခြင်းနဲ့ကင်းစရာမဲ့။ဒါတွေကတူတူလေးပဲပြောကြရတယ်အများကြီးရှိတယ်သူက။ကာမကထာယအာဝရိသောတံကာမကရယယောစကားမသောတံနာကိုအာဝရိပိတ်ဆိုတာနေရည်။နားလည်းပဲယောစကားယောစကားတွေမှပိတ်ဆိုထားပါ။ယောစကားယောစကားတွေနားထောင်ပါနဲ့။ဒါကနားမျက်စိပြီးတော့နားနာကြီးကနှာခေါင်းကတော့ယောဂီပုဂ္ဂိုလ်ဆိုနှာခေါင်းကနားကြာကြည့်ကြတယ်တော့ကြောင့်တော့ညောင်းနေမှနေတာတည်းရှိဘူးအဲဒါကိုတော့ဂါထာလဲဂါထာပြင်းနေလို့ပေါ့လေဂါထာပြင်းနေတော့ဒီပြညာမှာဆိုရင်တော့ပါဠိတော်တွေကအစုံမှပဲရှိရှိမရှိရှိခေါ်တာကိုတော့ဂါထာပြင်းနေတော့ဒီမှာအဲ့ဒါထဲလို့မရှိဘူးသူကအဲ့ဒီရားလေးကသူကသူကြိုက်လို့ကဘုန်းကြီးတို့တင်ကဆောင်းဖို့စီတော့လေဒီလိုပဲတချို့ဟာတွေခြံထားတယ်ဘုံလုံးမတားနိုင်ဘူးရာသေသာနာနုကိစီယရာသေသာအရသာနယ်လီနာနုကိစီယမမေမောရဘူးအ
မျက်စိနားနှာခေါင်းလျာရောက်သွားနောက်အကုန်လုံးခြုံပြီးတော့နာသမမယေထဂိဉ္စီလောကသမိန်လောကသမိန်လောက၌ဂိဉ္စီသောတခုကိုများနာသမမယေထမြန်နိုးခြင်းမှုမပြုရမြန်နိုးသမှုမပြုရအဲလောက၌လောကသုသာလူလောကနာလောကစသည်ဖြင့်ဒီလိုဟာလည်းရပါရဲ့လူလောကဖြင့်နာလောကဖြင့်အရင်မှာလူလောကလည်းပဲဉာဏ်ဉာဏ်ရရှိတာနာလောကလည်းဉာဏ်ဉာဏ်ရရှိတာခန္ဓာလောကအာရဏလောကဓာလောကကခန္ဓာ၅ပါးလောကဆိုတော့မိမိတို့တဏှာမှာရှိတဲ့ယုံနာတရားတွေပါပဲဆိုတော့တဏှာရှိတဲ့ယုံနာတရားတွေပဲယုံနာတရားခန္ဓာ၅ပါးတူတဲ့လောကထဲမှာမြင်ရတဲ့သင်ကြားရတဲ့ဒါစသည်ပေါ့လေမြင်တဲ့စိတ်ကြားတဲ့အဲစိတ်စသည်မြင်လို့ကောင်းမကောင်းနေရလို့ကောင်းမကောင်းနေအဲဒီလိုဟာလောကသမေလောကနဲ့ဂိဉ္စီသုံးတစ်ခုကိုများနာသာမမဣထမမြနိုးရမြနိုးသမှုမပြုရအဲဒါချင်းဓမ္မဒကာသာတော်တော်စုံတော့ပါတော့ကလေးကိုနာမြတ်ကဲဆိုရောင်းဆိုပြီးမှဘုညာတိတ်တယ်ပြောမျက်စိကစားမျက်စိကစားရစကားကြောင်ချင်ရမည်ကြောင်ချင်ရမည်မျက်စိကစားရစကားကြောင်ချင်ရမည်ယတာမမေယတာမမေဩကာဝေဩကာဝေမြစ်တဲ့မြန်တို့ပေရမည်မြစ်တဲ့မြန်တို့ပေရမည်တခုဤမျက်စိတို့ဖြင့်လော်လော်လျက်ပေါ်လော်လီသည်နေဝအတာမဖြစ်ရမျက်စိလျက်ပေါ်လော်လီခြင်းမပြပါဘူးမြင်မှုဓာရီပြန်ဆန်းနေလိုက်ဒီတကလာမကြည့်ရဘူးမကြည့်ရဘူးဟိုဟာကြည့်ရင်ကြာကြည့်ရင်ဆက်ကြည့်ဆိုကြည့်ရင်လည်းတဘာကအာယုန်ဝိတဘာကအာယုန်မျိုးရှိတဘာကသဘောတူတဲ့အာယုန်ဒီလောက်တော့စိတ်မဝင်စားဝိတဘာကသဘောမတူတဲ့အာယုန်နဲ့စိတ်ဝင်စားတယ်သဘာဝသဘောတူတာကလည်းယောက်ျားယောက်ျားချင်းချင်းဆိုတဲကူးဆိုင်ပေါ့သူကမျိုးသမီးမျိုးသမီးချင်းချင်းဒေကူးမဆိုင်အဲမျိုးသားကမျိုးသမီးတွေဆိုရင်ပြင်ရတယ်မှာသူစိတ်ဝင်စားပြီမျိုးသမီးတွေကလည်းမျိုးသားတွေဆိုစိတ်ဝင်စားပြီဟာတာယာနေတဲ့မှုတွေရှိတော့ဘူးသူကကြည်ကျင်ရတယ်မြင်မြင်ရတယ်အကျိုးလူကြီးလူကြီးကြည့်နေလို့မကြည့်ဝင်တာနဲ့တိတ်တိတ်ပုံ6မြောင်းမြည်ကြည့်တာလေရှိတာလေလူစားတော့ကြည့်ရင်ညအဲဒါမကြည့်ရဘူးအဲဟိုသွားကြည့်ဒီသွားကြည့်မကြည့်ရဘူးကိုကြောင်းနေတယ်မမဲဟိုသွားကြည့်ဒီသွားကြည့်မကြည့်ရဘူးလေဟိုရတီးရသွားပြီးထူးထူးဆန်းဆန်းနေဆိုပြီးသွားပြီးတော့ကြည်မနေနဲ့မကြည်နဲ့ဒါကအပြန်ပြင်းပါနောက်တစ်ခုကဝိနည်းတိခါတော့ရဆိုလို့ရှိရင်ရရတဲ့သွားတဲ့ခါကာလကြဩပိတာစေခုချတော့မြင့်လွားရှိသည်ဖြစ်၍အန္တရာကရံမြွာတွင်နိုင်မိတ်သာမီသွားဤပိရိတာမီထံဤတီတို့တိခါသင်ချင်းခြင်းချင်းအထုတ်ခြင်းကိုကရဏီယာပြုအပ်၏ဒီရမှာလေမျက်လွာချသွားပါမလွယ်မကင်းတာလို့မကြည့်မဖြစ်တာလေးတော့ကြည့်ပါလေ4000ညလောက်မြင်အောင်ခေါင်းငုံရမယ်လည်းမဆိုပါဘူးမျက်စိမျက်ရမယ်လည်းမဆိုပါဘူးမျက်စိကြီးဖွင့်ပြီးဟုတ်အဝေးကြီးကြည့်မသွားပါနဲ့ကိုရှိကိုရှိတဲတဲ့က4000လောက်ကမှန်ပြီးတော့ပေါ့လေနည်းနည်းပါးပါးလွန်နေပြီးသားလည်းမရှိပါဘူးအဲဒါတော့မှန်းကြည့်တော့ပေါ့အဲ့တော့မျက်လာချပြီးတော့သွားပါတဲ့။ဒါဝိသီကြည့်ပါနဲ့တဲ့။ຢາတဲ့ချပြီးတော့ဆင်းတော့မြင်းတော့ရွယ်တော့နွားတော့ယထာတော့မျိုးသမီးတို့ဘာတို့ညာတို့ဆက်လျှောက်မကြည့်နဲ့တဲ့။ညာဆိုတော့မျိုးသမီးတွေကလျှောက်ကြည့်။မျိုးသားတွေဘာလို့မကြည့်ပါဘူး။အဲ့ဒါကိုကြည့်ရဘူး။မျိုးသမီးဒိက္ခုဏီမတွေဆိုရင်လည်းမျိုးသားတွေဘာလို့မကြည့်ရဘူးအတူတူပဲသူစားဆရာတော်ကဒိက္ခုဏီမတွေလည်းရှိတယ်။သို့တော်လည်းဒီတရားဟောတော့မှဗေကုဏီမရှိပုံမရတယ်ဒါဆရာပွင့်ပြီးကြတာဟောတယ်ဗျာဗေကုဏီမမရှိဘူးဒီတော့ဒီကနောက်မှအဲဒီမဟာသမယတုတ်ဟောတော့မှဉာဏ်900ဆိုတာသာကွေမင်းသားတွေလေအဲဒီသာကွေမင်းသားတွေရဲ့အိန္ဒူတွေမင်းသမီးတွေပေါ့လေမင်းသမီးတွေကနောက်ကြမှာ
မရတော့ပါလို့နဲ့အတူတူကိုကတော့ဖိုင်စွန်းတဲ့ဝန်များဝုတ်ပြီးတော့ဝေသားလေးကြီးလိုက်ပြီးတော့ညာအဖြစ်တောင်းမှတော့နောက်ကျမှသူတို့ကမိကုဏီကြီးရှိတယ်အဲ့ဒီကစားပြီးတော့သူတို့ဒီညာနာတွေဖြစ်တုန်းကသူတို့ကညာပြုတ်ရတယ်စိတ်မရှိသေးပါဘူးဒီကုဏီမလေးပြုတ်ရအမျိုးသမီးတွေမရှိသေးပါဘူးသူတို့ခင်မုန်းနေပြန်လာလိမ့်မယ်အောင်မေးမျောသတင်းပိုးစာပေးပေါ်တယ်သူတို့လုပ်နေတယ်နောက်ကညာနာတွေရှိတော့မလာတော့ဘူးဆိုတာတတိကျတဲ့ပြောတော့မှသူတို့အဲ့ဒီကမှသိပြဆဲတာပြဆဲသွားပြီးတော့နောက်သောရဏမင်းကြီးနိုင်ရစံသောရဏမင်းကြီးကပရိနိဗ္ဗာန်ဆန္ဒပါပဲအဲနောက်ဆုံးအချိန်မှာညာနာဖြစ်ပြီးတော့ပရိနိဗ္ဗာန်ဆန္ဒသွားတာအဲ့ဒီကနောက်မြေရတော်ဗုဒ္ဓမြတ်လည်းညာအဖြစ်ကိုပထမအတောင်းမှာပါလေမြင်ရတော့နောက်မှာဝိသလိကိုလိုက်ပြီးတော့ဟဲ့နော်ဘုရားဝင်ပြီးတော့၅နှစ်မြောက်ကြမှာဖိတ်ပြလာတယ်ပြရတာသူကဒီတွင်းက2နှစ်3နှစ်နှစ်ကျော်3နှစ်လောက်ပြီးတာဖြစ်ပါလိမ့်မယ်သူကနှစ်လား4နှစ်လားကြီးကြီးကျယ်ကျယ်လည်းပြောဖို့ဖြစ်တယ်သူကဇာတိကဒီတိကျမရှိဘူးအဲဒါတော့ကနေပြီးတော့အဲဒီတော့ဘိက္ခုနီရဟမင်းမတွေအမျိုးသမီးရဟန်းဆိုတာမရှိသေးဘူးသူဘိက္ခုရဟန်းနေပဲရှိသေးတယ်ရဟန်းနဲ့ပါမနေပဲရှိသေးတယ်မမျိုးတော့ပဲရှိအဲဒါဒီဘာရင်သွားလို့ရှိရင်တယ်နင်းမျိုးသမီးစသည်တွေရှောက်မကြည့်နဲ့မကြည့်ရဘူးနေပါလောလသာမျက်စီမကစားရဘူးမျက်စီလျှောက်ဖို့မလိုလျောက်ဘူးဒါဝိနည်းသိခါဖို့အကျဉ်သုဒ္ဓါမှာပြရတဲ့သုလသီရမှာပြရတာကတော့မျိုးမျိုးသောပြဘွဲသဘင်နေပေါ့လေအဲ့ဒါတွေလည်းပြဘူးတဲ့အဲ့ဒါတွေလည်းဒီထဲမှာပါဝင်တယ်ပြဘွဲကြီးအမျိုးမျိုးရှိတယ်အကတွေအခုံတွေအဲအမျိုးမျိုးရှိတယ်လက်ဟိုးရောဘာလို့အကုန်လုံးပေါ့လေဟိုကဟိုတော့အများကြီးအောင်လို့ပြတာလည်းပွဲကြီးအများကြီးရှိတယ်အဲ့ဒါဒါလည်းပွဲကြီးလည်းမပြဘူးပြီးတော့အိန္ဒိယသံဝရသီလဟောတဲ့အခါကျတော့သက္ကုဏရူပံဒိဋ္ဌဝံနာနိမိတ်္တဂါမိဟောတိနာနုပစ္စနာဂါယိဘိက္ခုယာနိဘိက္ခုသံဃာတိကိုရှုမြင်သောပုဂ္ဂိုလ်သည်သက္ကုဏမျက်စီပြန်ရူပံအစဉ်ကိုဒိဋ္ဌဝံမြင်၍သူကမမြင်အောင်မျက်စီမှိတ်ထားတယ်လို့မဆိုဘူးသူကအိန္ဒိယသံဝရကမြင်နေမြင်နေတာကမြင်အောင်ခုနမျက်စီကအဲမျက်လောချပြီးသွားနေမယ်အနိဗ္ဗာန်ရှင်နာရောက်လာတော့မြင်ပါပဲဓမ္မင်္ဂါတော့မော့ပြူပြီးတော့လှမ်းပြူမကြည့်ရဘူးလို့ဒါမဲ့ကိုရှင်နာရောက်လာထိုင်းနေတဲ့စပါတော့ဘုရားတော်လေးတောင်လောက်မှန်းပြီးတော့မျက်လောချပြီးတော့နေအဲဒီရှင်နာမှမာရုကာမရောက်လာမြင်ပါပေါ့မမြင်မဲနဲ့တော့သူကရှိရောက်လာတာကိုအဲမျက်စီမှိတ်ရမယ်ဒီလိုတော့မဟုတ်မမေ့ရပါဘူးရေကုဏမျက်စီပြန်ရူပါအစင်းကိုထိတ်သွားမြင်ပြီးပြီမြင်တယ်မမြင်မဲနဲ့မှိတ်ရမှာမဟုတ်မြင်ပြီးမှမြင်ပြီးမှကိလေသာမရှိအောင်စားကြောက်နေတယ်ဒါကဂုံရတာမမြင်တာကတော့ဘာဂုံရကြရှိတယ်မြင်မှမမြင်လို့ဆိုမမြင်ရတဲ့အောင်နဲ့စပြီးတော့လောဘဒေါသမောဟမရှိဘူးဆိုရင်ဘာမှအောင်ဝဲကြံကြည့်မြင်မှမမြင်ပဲမြင်ရတာနဲ့လောဘဖြစ်စရာအယုံလောဘမဖြစ်ဘူးဒေါသဖြစ်စရာအယုံဒေါသမဖြစ်ဘူးဆိုရင်ဒါဂုံရမှာဒါရေးကြည့်တာအဲဒါသက္ကနာမျက်စိရူပါဆင်းကိုထိတ်သွားမြင်ပြီးနာနိမိတာကဤအပေါင်းတဏ္ဍာပြင်းညံ့နမိတ်အာယုံဝယူလည်းမရှိသည်ဟောတိစီဘုံသနာအပေါင်းလိုက်အာယုံမယူတဲ့မိမပဲယောက်ျားရဲ့ပုဂ္ဂိုလ်ပဲလူကြီးပဲလူငယ်ပဲအကောင်ထဲလိုက်ကြီးပေါ့လေအဲဒီတော့အပေါင်းလိုက်ကြီးတယ်ပဲဘုံသနာကြီးစွဲမြဲမထားဘူးနာနုယသနာဂါဤအသေးစိတ်အင်္ဂါတို့ကိုလည်းယူလည်းမရှိသည်ဟောတိစီအသေးစိတ်ကိုရင်ကားလေးတဲ့မျက်လုံးမျိုးမျက်ခုံးမျိုးနှာခေါင်းမျိုးပါးစပ်မျိုးပါးမျိုးစသည်ဖြင့်ပေါ့လေအသေးစိတ်ကိုရင်ကားလေးအဲ့ဒါအနုပြင်စနာခေါ်တယ်အနုပြင်စနာဆိုတာသူ့ကိုထာဂတာကနှလုံးသွင်းရင်ကိလေသာတွေထင်ရှားဖြစ်စေရတယ်ဟုတ်တယ်အပေါင်းလိုက်ကြီးအလုံးလိုက်ကြီးကသိက္ခာမရှိသေးဘူးအသေးစိတ်ငါလေးရောက်စဉ်းစားမှအဲ့ဒီမှာကိလေသာတွေဖြစ်တာဆိုတာအသေးစိတ်ငါလေးကာမရာဂမကင်းသေးတဲ့ပုဂ္ဂိုလ်တရားလည်းမသိသိမစောင့်ရှောက်တဲ့ပုဂ္ဂိုလ်မှာဆိုရင်အဲဒီ
အသေးစိတ်ကိလေသာဖြစ်တတ်တဲ့အာယုန်တွေလျှောက်ပြီးတော့စဉ်းစားတာပဲအဲ့ဒါတွေမပြတ်စဉ်းစားကိလေသာတွေပွားနေတာဒီဆိုးစရာဘက်ကလည်းအသေးစိတ်တွေလျှောက်ပြီးတော့စဉ်းစားတယ်ငါမျက်စောင်းထိုးကြည့်သွားတယ်ဘယ်လိုဘယ်လိုလုပ်သွားလဲစသည်အဲ့ဒီအသေးစိတ်တွေလျှောက်စဉ်းစားတယ်မဲ့သွားတယ်ရွဲ့သွားတယ်စသည်အဲ့ဒီလိုဟာတွေကဒေါသဖြစ်ခြင်းအကြောင်းနေအဲအမှုပြင်စနာခေါ်တဲ့အသေးစိတ်ကိုင်ငါတွေလည်းပဲနှလုံးမသွင်းမရှိဘူးတဲ့ယတဝတိကရဏမေနသကုံတေအတ္တဝတ္တဝိရရတံဘိဇာရမဏသပါပကအကုသလဓမ္မနောသဝေယုံအဲဒီသကုံတေမျက်စိကိုမသွားလျှောက်တဲ့ပုဂ္ဂိုလ်အဘိဇာဓမ္မနသဆိုင်သောအကုသိုလ်တရားတွေကအစဉ်လိုက်ပြီးတော့နှိမ့်ဆက်ပါတယ်အဲအကုသိုလ်စိတ်တွေထကထကပွားတာပေါ့လေပွားပြီးတော့မြားသွားလို့ရှိရင်အာဟုဇုခိုင်းတာလို့ရတာသူကလောဘကခိုင်းရင်လောဘခိုင်းတာလို့ရဒေါသခိုင်းရင်ဒေါသခိုင်းတာလို့ရတယ်သူအဘိဇ္ဇာဒေါမနတာအဘိဇ္ဇာချင်းလောဘဒေါမနတာချင်းဒေါသကိုပြန်တယ်လောဘနဲ့ဒေါသပါပဲလောဘဒေါသခိုင်းတယ်လို့ရတယ်တဲ့သူကပြောလိုက်အောင်ဆိုပြောရတယ်ဒေါသကနေပြီးဟောလိုက်အောင်ငေါလိုက်အောင်ဆဲလိုက်အောင်ဆိုနေဘယ်လိုလုပ်ရတာလဲသူအစတော့မပြောချင်ပါဘူးပြောလို့မတော်ဘူးသူများကဲရဲ့လေးမှပြစ်စီတယ်အဲမတော်ဘူးဆိုပြီးညင်းနေတယ်စိတ်ထဲကဒါမှမဟုတ်စိတ်ကသာကရကလုံးကင်းတော့လောဘကအကြည့်ရင်လောဘလိုလိုက်ပြီးတော့ပြောရတော့တာပဲအဲလောဘကလေးတစ်ချောင်းလိုရတော့တာပဲလောကမှာရာဇဝမှုတွေကျူးလွန်နေဆိုတော့အဲ့ဒီကလာတာလေမြညာကြရကနေပြီးတော့လောဘဒေါသတွေတိုက်တွန်းလို့တိုက်တွန်းတဲ့အတိုင်းသွားလို့မြညာဥစ္စာတွေသွားခိုးမတရားတဲ့ဖြင့်ဒီစည်းတွေကိုသုံးစွဲအဲဒီကနေပြီးရာဇဝမှုဖြစ်အဲဘုရားတွေကိုသတ်ပြနှိမ့်ဆဲအဲဒီကနေဒီအကုသိုလ်တွေဖြစ်ရာဇဝမှုတွေဖြစ်လောကတွေနဲ့ဒုက္ခပေးတာပဲသဗ္ဗတံဝရယအပိစတိအဲ့ဒီသက္ကွန်တွေကိုစောင့်ရှောက်ရမယ်စောင့်ရှောက်ခြင်းတော့ရောက်စောင့်ရှောက်ရမယ်ရက္ခတိသက္ကွန်တွေကသက္ကွန်တွေသံဝရအပိစတိအဲသက္ကွန်တွေမျက်စိကိုစောင့်ရှောက်သက္ကွန်တွေ၌စောင့်ရှောက်ခြင်းတော့ရောက်သည်တဲ့ကသက္ကွန်နာနေဝလောလတာဆိုတဲ့ကျင်းကျုပ်ပေါ်လေကအကျဉ်မုံသေးဘူးကကျင်းကျုပ်နည်းနည်းရင်းမိရောအဲဒီထို့တူနာတော့နှာခေါင်းတော့ဇရာတော့ကိုယ်တော့စိတ်တော့ရော၆ပါးလုံးမှာအဲဒီစောင့်ရှောက်မှာအိန္ဒိယသံဝရတိလာဒါလေးတစ်ခုပဲလေကပြတ်မြင်နေနဲ့မြင်ရုံမျှဖြစ်ရမယ်တဲ့ဒိဋ္ဌိဒိဋ္ဌမတံဘုရားတိဒိဋ္ဌိမြင်ရသည်၌ဒိဋ္ဌမတံမြင်ရုံမျှသည်ဘုရားတိဖြစ်ရတံမြင်မျှပဲတရားနှလုံးမသွင်းမဲ့နဲ့လည်းမြင်ရုံမျှကြားရုံမျှလေးရှိဘာကကိုနာသူများစကားပြောတော့ကြားတော့ကြားလိုက်တယ်ဘာပြောမှမသိဘာပြောမှလိုက်မှမသိတရားဟောနေတယ်ဆိုရင်ဒါမသိတာပေါ့တရားဟောနေတော့ဘာသိမစိုက်တော့ဘာတွေဟောသွားလိုက်မှမသိဘူးဟောတော့ဟောတာအတန်းတော့ကြားတာအဲ့ဒါလည်းပဲမြင်တာလည်းပဲမြင်ုံမြလေးတွေကြားတော့ရှိတယ်ဒါတရားမထုတ်ပဲနဲ့သိမစိုက်တော့မြင်ုံမြလေးဖြစ်တယ်အဲဝိပဿနာရှုတဲ့ပုဂ္ဂိုလ်ကြတော့မြင်နေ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 ရောက်သွားရှုရတာပေါ့အဲမြင်ပြီးပြောက်မြင်ပြီးပြောက်မြင်ပြီးပြောက်ဘုဘုသာတော်အာယုံလည်းမထင်ဘူးခုနအပေါင်းလိုက်ယောက်ျားမိန်းမပုံသဏ္ဍာန်လည်းမထင်ဘူးမျက်နှာမျက်ခုံးမျက်လုံးစသည်အသေးစိတ်ကိုရင်ငါလည်းမထင်ဘူးမြင်မြပဲတဲ့မြင်ပြီးပြောက်သွားတာလေးပဲကြည့်တယ်အဲ့ဒီလိုတည်အောင်လို့အားထုတ်ရမှာအဲ့ဒါကိုသက္ကုဏနေဝလောလသာသက္ကုဏမျက်စိအသက္ကူဤနေဝလောလသာသက္ကူဤမျက်စိတို့ဖြင့်လောလောလျက်ပေါ်လောလိပြီးနေဝအာသာမရှိရာမျက်စိကလာခြင်းကိုရှောင်ကြားမှမပြုရဘူးအဲ့တော့ဆိုရင်တော့ကျိုးကြရည်များလေးကာမကထာရအာဝရိရွာစကားမှာဆောင်ကြရမယ်ရှင်ရဆောင်ကြရမယ်ရွာစကားဆိုတာဘာတွေတုံးဆိုများပြောနေတဲ့စကားတွေပါပဲရာဇကထာသောရကထာမင်းနဲ့စတဲ့စကားဆိုရတော့မင်းနဲ့စတဲ့စကားဒါတွေကလူခေတ်ကာလနဲ့ပြောကြရည်ဖြစ်နေတာကိုဒါတွေအမိပြုနေရတာပြောကြရည်ကဖြစ်နေအလိုတိုင်းပြည့်တဲ့အခါလဲအဲ့ဒီမင်းနေနဲ့စားပြီးချီချူကပြောရတယ်အလိုတိုင်းမပြည့်တာကပဲများပါနဲ့ဒီအများကြီးပဲအလိုတိုင်းပြည့်မလဲအဲတော့ဟိုချုပ်နေတဲ့မင်းတွေပါတနေ့စားပြီးတော့အပြည့်တည်းပြောပါလေပြောဒီလိုပါရှိတာပေါ့လေသူစားတယ်အဲဒါတွေကသူများပြောနာထားဒီလိုစကားတွေများလဲထောင်ညင်ရတယ်တရင်ထူးဆဆိုပြီးတဲ့နာချောင်ညင်ရခြေတုံးကတရင်သားတွေဆိုရင်ဒီလိုပါတွေလျှောက်ကြည့်တာပဲဒီလိုပါတွေနာနာကြည့်နေတဲ့အဲ့ဒီတရင်သားရောင်းရလေလေးပဲသူကအခုတော့ဒီနေ့သားတွေချုပ်ကြိုင်တဲ့လူသားတွေမယူဘူးလို့ပါ။မင်းနဲ့ဆိုရတဲ့စကားတွေမယူဘူးလို့မပေါ့
သောရကထာသခိုးတို့ဓမြတို့သဘုံတို့ပေါ်လေတာလေရှိတာပဲရှိတယ်ရှိတာခုလည်းရှိတာပဲအဲ့ဒါလေးဒါလေးနဲ့ဒီပြင်းနေလည်းပဲလူကြီးအတော်ကြည့်နာမေကအများပြောလေရှိတယ်ရာစကားရွာစကားတွေပေါ့လေဟောမေရကပဲလို့မေရကပဲလို့နာမေပဲမြို့ဌာနပဲလို့ပဲလမ်းကပဲလို့စသည်ဖြင့်အဲ့ဒီလိုဟာတွေလည်းပဲသိကျင်ကြအမျိုးသမီးအမျိုးသားစကားတွေအမျိုးသားတွေဆိုရင်အမျိုးသမီးစကားတွေပြောလို့ရှိကြတယ်အမျိုးသမီးတွေအမျိုးသားစကားတွေပြောလို့ရှိကြအမျိုးသားတွေကအမျိုးသားအကြောင်းတွေကိုချီးမွမ်းလည်းပဲသိနေပြောတော့ခဲ့ရတဲ့သိမပြောဘူးညာတစ်ခါတည်းနည်းနည်းပါးပါးတော့ရှိတာပေါ့ဒါအများအချင်းဆိုလို့ရှိရင်အဲဒီကြာစကားရောစကားတွေဆိုတာဒီလိုပဲဝိသဘာကတည်းနဲ့စပ်ပြောကြနေတော့သာဝနေကြီးအစာတို့အဝတ်တို့အနေထိုင်တို့မေလဝရင်းနဲ့သာပြီးတော့ပြောရတာပဲဟူကလာစီအကြောင်းဝယ်ဘုရားဈေးကြီးတာဘာဖြစ်လဲညာဖြစ်လဲဆိုတာဒါတွေပေါ်နေလို့လားရာဇကားရောဇကားတွေဆိုတာကုံတော့ပါပဲဆိုတာရာဇကားရောဇကားတွေတရားကတရားနဲ့မဆက်တဲ့ဇကားတွေဟာရာဇကားရောဇကားတွေဖြစ်တာပါပဲအဲဒီလိုဥစ္စာတွေပြောတယ်ဘုရားနဲ့ဆက်တရားနဲ့ဆက်ဘာသာနဲ့ဆက်ပြီးပြောတာတော့ပြင်ကင်းရပြောစားဒီလိုမဟုတ်တဲ့ဥစ္စာတွေရာဇကားရောဇကားတွေခေါ်တယ်တိသနာကထာဒိဋ္ဌာနာဆိုတော့ဒိဋ္ဌာနာဒီလိုအိဋ္ဌေဒိဋ္ဌာနာဒိဋ္ဌာန်စကားတော့မဟုတ်ဘူးမက်ဖို့နဲ့ကန့်လန့်ပြဖြီတာဖြစ်နေတယ်ဆန့်ကျင်ပကြီးတဲ့ရည်လည်းမဟုတ်ဘူးသူကကန့်လန့်ပြဖြီတာဖြစ်မက်ဖို့ရောက်ဖို့ရာအတွက်အာမပေးဘူးအဲဒီစကားတွေပြောအဲဒီစကားတွေသိကူးနေလို့ရှိရင်တရားအလုပ်ပြက်တာပေါ့အထူးအားဖြင့်ယောဂီတွေမှယေကြည်တာပေါ့တရားထုံးနေတဲ့ယောဂီတွေမှအဲဒီလိုဟာတွေမပြောတာနားမထောင်တာကောင်းတာပဲအရာထဲကလာတဲ့ပုဂ္ဂိုလ်ကလည်းပဲအဒီတရားထုံးနေတဲ့ယောဂီကိုအင်းကအကြောင်းနေပါလိမ့်မယ်ပြောပါဘူးပြောလို့ရှင်ဟောကဝန်တာပြာရှိတဲ့ဝန်တာနေတာနဲ့ပြက်သားတယ်သိပြက်ပြာရှိတဲ့သိပြက်နေတာနဲ့သိငင်နေတာနဲ့ပြက်သားတယ်သူကရတရားရတဲ့ကစကားတွေမပြောဘူးအဲရောက်တရားထုံးနေတဲ့ပုဂ္ဂိုလ်တွေသတင်းစာတွေဘာတော့ဥစ္စာလည်းမကြည့်တာကောင်းတာအခုကလာရေဒီယိုကလည်းရှိတယ်ရစကားရစကားတွေငင်ကြီးစကားတွေစုံလို့ပဲသူကအဲ့ဒီလိုဟာနားမထောင်ရဘူးနားထောင်လို့ရှိရင်တရားထုံးနေတဲ့ပုဂ္ဂိုလ်ပြက်တယ်တရားနားထောင်လို့ရှိရင်ဒီကိုလိုရှိတဲ့ဘက်ကတစ်ဖက်လိုမရှိတဲ့ဘက်ကတစ်ဖက်ဒီလိုလည်းဖြစ်လာတာဟုတ်အလိုရှိတဲ့ဘက်ကအောင်မြင်မှုရှိရင်ဝန်းသာတယ်အလိုမရှိတဲ့ဘက်ကအောင်မြင်သွားရင်ဒီထဲမှာမခံကြီးမခံပါလေဖြစ်ယူစားတရားအထုတဲ့ပုဂ္ဂိုလ်အနှောင့်အယှက်ဖြစ်တာဒါကြောင့်ဓမ္မကထာယရသကရောစကားမှာဘောတန်နာကိုအာဝရကြီးပိတ်ဆို့တမ်းရပိတ်ဆို့ထားတယ်ဒါလည်းပဲနားမထောင်နဲ့လို့ဆိုတာပါပဲကြားလို့ရှိရင်ကြားရုံမျှတယ်ဘလုံးမကင်းပါလို့တစ်ခါတစ်ခါတော့ကြားမှာပေါ့ကြားလို့ရှိရင်အဲ့ဒါနှလုံးမသွင်းနဲ့ယောဂီပုဂ္ဂိုလ်ကြားတယ်အမှတ်ပြီးဒီတိုင်းမှညှက်ထားပေါ့အဲ့ဒီတိုင်းညှက်ထားမယ်ဒါကြောင့်ရှောင်ချခြင်းရမည်လို့နှစ်ခုလုံးဆိုင်အောင်လို့ဟိုမှာတော့အာဝရကြီးပိတ်ရမယ်မျက်စိကြတာဘုရားပေါ်လို့ဒီချင်းမရှိစီရဘူးနှစ်ခုလုံးကြိုက်အောင်လို့ရှောင်ရှားခြင်းရနေနှစ်ခုလုံးတော့ကြိုက်မျက်စိကစားမျက်စိလော်လီလျာပေါ်တဲ့အမှုကိုလည်းရှောင်ရှားရမယ်ရှောင်ရှားသောအခြင်းခြင်းရရာဇကားရာဇကားတွေကိုလည်းပဲရှောင်ရှားသောအခြင်းခြင်းရမည်သာသေတုနာနုဂေဇီယာရသေတုရတာတော့နိုင်လဲနာနုဂေဇီယာမမဲမောရဘူးရတာတွေမမဲမောရဘူးရတာတွေတချို့ကမမောတယ်ရတာချိုရလို့ချင်းချိုမကြအချင်းလို့ချင်းအချင်းရလို့ချင်းအချင်းမကြခါလို့ချင်းခါရရလို့မကြအဲဒီလိုရတာတွေမကြိုက်တာပြီးတော့ကိုအသားရင်းနေပါလေဆိုလို့ရှိရင်လဲဝက်သားမကြိုက်ကြက်သားမကြက်သားမကြိုက်ဘူးဝက်သားမစသည်ချင်းပေါ့လေစိတ်သားမဘယ်သားမဒီလိုဟာတွေမုံဆိုလို့ရှိရင်ဘယ်လိုမုံမလဲရှိတာကိုအသားနဲ့စပြီးတော့ဇီစာကြောင့်တဲ့ပုံကိုဆိုရှိတယ်အဲဒီပုံကိုရချက်ပြူကျွေးရတဲ့ပုဂ္ဂိုလ်ကြီးတောင်းလေးရဲ့ညာညာနဲ့မေတ္တာတို့ဖြင့်ထဲ့တယ်သူ့ဘရောတရားဓမ္မတွေကမွေးမြူလို့ရမယ်တရားဓမ္မတွေကမွေးမြူလို့ရသလားတရားဓမ္မတွေသူရှိတာလှူးမငင်းညူပဲနဲ့ကောင်းကောင်းဆွဆွအဲ့ဒါနဲ့သုံးဆောင်ပြီးတော့နေဒါမွေးမြူလေတာတရားဓမ္မတွေကမတတ်နိုင်လို့သူတို့တန်းနေတဲ့လောက်ပဲလှူတာအဲဒီဟန်ဖြစ်တဲ့ပုဂ္ဂိုလ်ကဟာဒီဟာကမစားနိုင်ပါဘူးဒီလိုဟာဆိုမစားနိုင်ဘူးဆိုပြီးတော့ညှဉ်းညူလုပ်နေလို့ရှင်တရားဓမ္မတွေမှာခဲခဲရှားဖွေပြီးတော့လူရတာပေါ့ဒါမုံမြူခဲ့တဲ့ပုဂ္ဂိုလ်တဲ့
မွေးမြူခဲ့တယ်အဲဒီတော့မွေးမြူမခက်စီရမွေးမြူွယ်စီရမယ်ဟောနေမှာတခါကဆရာတော်တော်ဘာရှိရေးဘက်ကပါနေတာကတော့အဲဒီဆရာတော်ကယသားရင်ပါမှသူကစားတယ်ယသားရင်မပါရင်မစားဘူးဒါသူ့မှာဟိုတင်ကရသပြေလက်တင်ကပါဏိတသာမဏေတို့အားကြပြီးတော့မှဒီပါရဲ့ဟိုကငချင်းသားပါမှာစားတာဘူးသူကလည်းယသားပါမှာစားတယ်အဲ့လိုလို့ယသားမပါလို့ရှိရင်အဲ့ဒီဒီနေ့ဆုံးကမစားဘဲနဲ့နေတာပဲအဲ့တော့သူတို့ကလည်းတိတ်ကြောင်ကြောင်နေရတာယသားရအောင်ပြီးသွားတဲ့ခါကလည်းသာခဲတာပေါ့ကျေသားမရရအောင်ချောက်ပြီးတော့ဝယ်ရချမ်းရတော်တော်တောင်းလေးရတယ်။အဲဒီလိုပါရရှိတယ်။ဟိုနဲတော့နေပါလားဒါတော့ဒီစားကြောင်နဲ့ပို့ကွာတယ်နဲ။ဒါကညာနေတာကိုအိမ်သူအိမ်သားအချင်းချင်းနဲ့သူကရှင်တို့ကတော့ဒီလိုဟာမှစားနိုင်တယ်ဘယ်လိုမှစားနိုင်ဘူးဆိုပြီးတော့အဲဒီမှာဒီစားကြောင်နဲ့ပို့ကိုရှိတယ်။အဲဒီလိုဒီစားကြောင်နဲ့လို့ရှိရင်အိမ်ကချက်ပြုတ်တဲ့ပုဂ္ဂိုလ်ကသူကမချက်တာမပြုတ်တာသူ့အကျိုက်မဖြစ်လို့ရှိရင်ဒါခဏခဏစကားများဘုံတော့ညာနဲ့ဖြစ်တတ်တဲ့ဥစ္စာမျိုးအဲအခုတရားထုံနေတဲ့ပုဂ္ဂိုလ်ကြတော့လာရေးကြည့်တာပေါ့လေအရာကနိုင်မမေမောရဘူးတဲ့ညာကနိုင်မမေမောဘယ်နဲ့လို့ရမလို့ဆိုတရားထုံနေတဲ့ယောဂီပုဂ္ဂိုလ်တွေတော့လွယ်သားပါပဲရှုမှတ်ရတယ်မေမောတဲ့ကိလေသာကိုဖြစ်မလာအောင်လို့ရှုမှတ်ရတယ်အဲတော့စားရမှာမှတ်ရတာပေါ့ကွာအမင်းပွဲရှင်းလို့ရတော့ကြည့်လို့ရှိရင်ကြည့်တယ်မြင်မြင်တယ်ဒီကစားအဲလက်တော်ကကြွရင်ကြွတယ်လှမ်းရင်လှမ်းတယ်ခိုင်ရင်ခိုင်တယ်ယူရင်ယူတယ်ဘုံလုံးမှတ်အဲမြင်လို့တော်ကလည်းပြင်လို့ရှိရင်ပြင်တယ်အဲဒီတော့ကြွမလာလို့ရှိရင်မတယ်မတယ်အစားဖွင့်ရင်ဖွင့်တယ်အစားတဲခွန်းလိုက်ရင်ခွန်းတယ်အဲဒီကပြန်ပြင်ပြီးပြီလက်ပြန်ချရင်လည်းချတယ်ချတယ်ဒီနေရာထိလို့ရှိရင်ထိတယ်ရွာလို့ရှိရင်ဝါတယ်ဝါတယ်ရွှေချွေလို့ရှိရင်ရတာလေးပေါ်လာလို့ရှိရင်အဲ့ဒါသိရတော့မှားတော့ကြတော့ရင်ဒီလိုလုံးပြည့်ဘူးချွေလို့ရှိရင်မှားရင်ရပါသိတယ်သိတယ်ဒီတိုင်းကောင်းတယ်ထင်လည်းကောင်းတယ်မှားရသေးတာပါဒါလည်းသိကြတယ်နောက်ကလိုက်မလာအောင်လို့အဲမမမီရင်တော့လိုက်တာပြီနောက်ကောင်းလိုက်တာဆိုပြီးတရားပြီဟင်းဟာနုခိစေရတယ်မပြည့်ဘူးမမမောတဲ့ပြိတ္တာစေရောက်တော့အဲ့ဒီမရောက်အောင်လို့ပြန်မှတ်နေဟင်းအဲ့ဒါဆုံးလို့တိုင်းဆုံးလို့တိုင်းသမင်းလို့တိုင်းသမင်းလို့တိုင်းမတရားရှိနေရတာယောဂီပုဂ္ဂိုလ်တွေကကိုယ့်အကူတူးရဲစားရင်ကောင်းကောင်းကြီးကြီးဆုံးဆုံးမှတ်နိုင်ပါလေအခုတော့ဒီမှာယောဂီတွေကအများဆိုတော့အဲ့ဒီတော့မတတ်နိုင်ဘူးဝေယဝိဇ္ဇလုပ်ပြီးတဲ့ပုဂ္ဂိုလ်တွေကယောဂီတူးကိုသမင်းတစ်ပွဲတင်ရမယ်ဆိုဒုက္ခပေါ့အခုအများစုပြီးတော့စားတာတော့မဝေယဝိဇ္ဇလုပ်တဲ့လူတွေတောင်းသိသေးတာခဏလေးရယ်ဒါရမဘူးသူတနေ့နေ့နေ့ကတစ်ချက်ပြုတ်တောင်းအနန္တလေးတော့ဒါကြောင့်နေမှာတော့အဲ့ဒါဝင်လေးရတာတော့မညွန့်ကြပါဘူးဒါပဲမလို့အဲ့ဒီမင်းကတိုင်းဝင်တချို့နေရာတွေမှာတော့အဲ့ဒီလိုပဲလုပ်ပါတယ်ယောဂီတူထမင်းတပွဲရှေ့ရောက်ဟာရင်ပြီးတော့ထားရတာဟိုမှာလူဆိုလို့ရှိရင်တော့ထားရကတ်ဆရာမလို့ရမ်းဆိုရင်တော့ကဲအဲလူစားခြင်းနဲ့ချင်းစားသိဉ္ဉေကြတော့သွားပြီးတော့သိအဲဒါလိုလောက်ရဒါပေမဲ့သူတို့ကရုံကြသိမများဘူးတော့ပါပြည့်ဒီလိုများလို့ရှိရင်ဘယ်တန်းနိုင်လဲလို့ဖြစ်ကြီးပဲတန်းနိုင်မှာမဟုတ်ဘူးအဲဒါရရတော့လည်းမှတ်ရတာပေါ့အခုတော့အများနဲ့စားတော့အဲဒါမှတ်ရမယ်မမှတ်ဘဲနဲ့တော့ဖြစ်ဘူးမှတ်ရင်ကျေးဇူးများပါဘူးအမှားကောက်နေတဲ့ခါကျတော့အရာလာကိုထူးထူးခြားခြားပေါ်လာတယ်တော့မရှိဘူး။ကောင်းလိုက်သားမိန်လိုက်သားစသည်ချင်းကိုမရှိဘူး။အဲရှုမှတ်ပြီးတော့စားနေလို့အရာလာမပေါ်တာပဲမရှုမှတ်ပဲစားရတယ်ချင်းအရာလာကောင်းမှာပဲလို့စိတ်ထဲမှာလည်းဖြစ်တတ်တယ်ဘုန်းကြီးတို့လည်းဖြစ်ဘူးပါရဲ့။ဟုတ်လည်းဟုတ်တာပဲမှတ်စားနေမှဖြစ်တာ။အမှပဲနဲ့စားတဲ့အခါကျတော့သူကအရာလာရှိတာဟုတ်။အဲခရင်းကောင်းနေတဲ့ပုဂ္ဂိုလ်ကြားမှနေတဲ့ပုဂ္ဂိုလ်တွေကသူကအရာလာရဲ့ရှင်းတယ်အဲရှုမှသားနေတော့ဘာမှရတာမပေါ်ဘူးမလွန်းမကင်းတာလို့စနေရတာသစ္စာကနာဆိုတာရှိတယ်ပရိသင်္ခာယောနိသောဘိနဗဒံတိသေးဝါမိယောနိသောသင်သောအကြောင်းဖြင့်ပရိသင်္ခာပရိသင်္ခာယဆင်ငင်၍
ပိဏပါတံဆွမ်းခဲဝေဘောဇင်ကိုပြိပေပါမိမိဝဲပါ၏နေဝတဝါရပြောမှုရလဲမိဝဲတာမဟုတ်ပါဘူးတဲ့သူတွေမှာတော့ပြောနေအောင်ပါနေအောင်ကစားနေအောင်အားကောင်းအောင်ဆိုပြီးတော့ဒီလိုစားရတာရှိတော့နမရာယမန်ရေးဖူရလဲစားတာမဟုတ်ပါဘူးငါယောက်ျားဟဲ့ငါမိမဟဲ့ငါပဲရွယ်ပဲငါဘာတတ်တယ်စားရင်းအဲကိုခွန်အားနဲ့မတက်ဖူရလဲစားရတာမဟုတ်ဘူးတဲ့နမန္နနာယယုတ်ကိုတာသာဆင်းရလုံးဟာလဲစားတာမဟုတ်ပါဘူးတဲ့စားကားလို့ရှိရင်အသားရည်ကြည့်ဖြူကြည့်ဖြူပြီးတော့ဘလာဘဝတင်းနေတယ်ပြင်မယ်ပေါ့လေဘိန်းနေတဲ့ပုဂ္ဂိုလ်ကအဲအသားရည်ကြည့်ဖြူအောင်လို့ဆိုပြီးဘယ်စားစားရင်ကြည့်ဖြူရတယ်ဆိုရင်စားကြတာပေါ့ဘိန်းတဲ့ပုဂ္ဂိုလ်ကအစီစားရင်အဲအသားရည်ကြည့်ဖြူဝါရတယ်ဆိုပြီးတော့ဝက်သားတွေကစားရင်အစီရုံးလို့စားကြတာပေါ့ဒီလိုတွေရှိကိုယ်သားရည်နဲ့ကိုယ်ကိုယ်တစားဆင်းနေနီးဒါလည်းမဟုတ်ပါဘူးတဲ့ဝိကုသနာယတင့်တယ်လာပါစေခြင်းတောက်ပန်တောက်ပြောင်စေခြင်းကျုံးကလည်းမစားပါဘူးတဲ့အသားရည်ပြည့်ပြီးတော့နေတော့ပြောင်ချော့ပြီးတော့တင့်နေတယ်လားဘယ်နေရပုဂ္ဂိုလ်တွေပေါ့လေရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကတော့ဘာသာသာဖြစ်ပါဘူးဘိန်ချုံးချောက်တွေကြီးဖြစ်နေမှမရပါဘူးသူကငငယ်ရပုဂ္ဂိုလ်တွေနဲ့အဲ့ဒါရှိတယ်အသားရည်ကပြောင်းလို့ဒီဟာတစ်ခါလေးဒီနေ့နေအဲ့ဒီတွေ့လဲစားတာမဟုတ်ပါဘူးတဲ့နော်ဘာတွေ့စားတော့ဆိုတော့ရှင်ရာဝရိယဣမသာကာယကတိတိယဣမသာကာယကယုတ်ကိုကြီးရာဝရိယတိတိယတိမြဲတိယုံညှလုံးမှာပါလဲစားပါတယ်အဲတက်တန်းတိုင်းဒီလိုပဲရာဝရိယဣမသာကာယကတိတိယယာတနာဝိညုပါတယ်တိယသွားနေတိုင်းသွားဖို့တဲ့ဝိဟိတာသာလမုသိခြင်းဆင်းရဲကိုလည်းပယ်နိုင်ဖို့စားပါတယ်သာလမုသိခြင်းဆင်းရဲကင်းနေတော့ဘာလို့မလို့ဆိုသာသနာ့ဇေမစီယာမြက်ကဇေမစီယာကိုကျင့်ဖို့မစီယာနှုတ်ပါရဲ့သာသနာ့ဇေမစီယာဆိုမျက်စောရဆုံးမာတာဗိဒသမารီတွေအကုန်ပါပဲအဲဒီကျင့်တယ်အတရားသမารီပညာကျင့်တယ်မြက်ကဇေမစီယာဆိုတာအရိယမထင်ပါဝင်တဲ့ဗိဒသမารီပညာလောကုတ္တရာပေါ့လေလောကုတ္တရာညာတော့ကျင့်ဘာသာလောကီလောကုတ္တရာအကုန်လုံးအဲဒီအကျင့်တွေဖြည့်ဝရပဲတဲ့စားရမယ်တဲ့ဒါကိုဒီသက်ဝင်တာဆင်ញင်မို့ရရှင်းတော့ကတော့ပါဠိတွေကြည့်ရလူရင်းကတော့မာလိုဒိဗေတိပြီးရပါပဲမာဟုဒါမဆရာတော်ကြီးကရေးထားတာဒီစားဝယ်မဲမဲဝမီးရမှကြွာလာပါရဲ့ရှင်ဒီလူချင်းကမဆုံးပါဘူးလေးရာသာဤကိုပါမင်းဒီအောင်ဒီလေအသက်မြာရမမောပန်းသာဘုရားသာသနာကျင့်တဲ့ပြောက်ကျင့်မှနိုင်စေအဲဒီတော့အဲဒီကျင့်နေအောင်လို့စားရဲဆိုပြီးတော့ရှင်ရင်စားရမယ်ဒီလိုဆိုရင်နာနုပိစီရတတ်မဲ့မဝင်လာဘူးနောက်တနည်းကတော့ဟာရတိကုလသင်္ညာနဲ့ဆင်ရမယ်ဟာရတိကုလသင်္ညာဆင်ရင်ဒီကတော့အများကြီးပါဘူးသူဒီမြန်မာသူဒီမြန်မာဉာဏ်ကြီးကြပြီးတော့ပါဠိမြတ်တဲ့ပုဂ္ဂိုလ်ရဲ့အဲဒီမှာအကုန်လုံးဆုံးမပြည့်စုံမဲ့တော့ညာတော်များဆိုရင်ဆုံးမသွားတာအကြောင်းကစပြီးတော့ပဲအဲဒီအဆင်ញမုံနေဆုံးမသွားရတယ်ဆိုတာမာစင်စစ်တော့အကြောင်းရံသွားတာပဲလောကသာမန်ပုဂ္ဂိုလ်အနေနဲ့ကြည့်ရင်သာသနာမကြီးညိုတဲ့ပုဂ္ဂိုလ်အနေနဲ့ကြည့်ရင်အကြောင်းစားတာပဲလူလုံးစားနဲ့အတူတူပါအတူပါအတူပါသာသနာကြီးညိုတဲ့ပုဂ္ဂိုလ်တွေနေရာချင်းတော့ယဟန်တော်ဆုံးကံကြွရဲဆိုပြီးအလေးမြတ်ပြုပြီးတော့ဒီလိုလူကြလောင်းညံ့သာသနာမကြီးညိုတဲ့ရက်တွေသွားပြီးတော့ဆုံးကံလို့ရှိရင်ဒါဒီတောင်းစားတယ်ပြုံးတောင်းစားတယ်ဆိုတဲ့အနေနဲ့ဒီလိုပဲအပြီးမှပြီးမှာပဲဒါတော့အောက်တန်းကျတဲ့ဥစ္စာပါဘုရားတောင်းစားတယ်ဥစ္စာဒီမှာချမ်းပိုင်ခြင်းမျိုးပဲခြင်းဘုန်းကြီးဆိုတာရှိတယ်ဘုရားရှင်းတော့မှာတော့အဲ့ဒါတွေကချမ်းနေမြေတွေကသာသနာမြေတွေပါပဲသာသနာတော်တူထားတဲ့မြေတို့ရဲ့တဖြည်းဖြည်းအမူရတာပေါ့လေအခုကလာဗမာပြည်မှာဆရာပြန်လာမူလာတဲ့တတိတွေအမူရတယ်လို့တို့အမူရတာလားအခုတော့တို့ကအမူရချာမိုင်ရှင်မြေရရှင်ကြီးတွေဖြစ်တို့ကတော့ပစ္စည်းပေါ်တာကိုတထေးတွေတို့ကပဲဆုံးခံနေမှာလို့ဆုံးခံတဲ့ကိုတော်တွေတို့ကကဲ့ရဲ့တယ်ပြောတာကြည်ရတယ်လူတွေလိုက်ပြီးဒုက္ခပေးနေတာပဲကိုကကိုစားရ
နောက်เสียပြည့်စုံအောင်မလုပ်ကြဘူးဘယ်နဲ့သွားပြီးဆုကဟိုမှမရှိဘဲနဲ့လူရဒုက္ခရောက်တာဘူးလူတွေလိုက်ပြီးနှောက်ရက်ပေးနေတယ်လို့သူကကဲရတယ်လူဟုတ်မှာပဲဒါမှမညိုတဲ့ပုဂ္ဂိုလ်မြင်နေတော့လူတွေလိုက်ဒုက္ခပေးနေတယ်လူမြင်မှာပဲသာသနာကြီးညိုတဲ့အနေနဲ့ဆိုလို့ရှိရင်တော့သုံးခါလာကဒါဓမ္မတွေလိုက်ပြီးတော့ကုသိုလ်ပေးနေတာကုသိုလ်ပေးနေတာသူကသာသနာကြီးညိုတဲ့ဘက်ကနေကြည့်လို့ချင်းကုသိုလ်ပေးနေရှင်မာကသဘာကြီးဆုံးမကြွတော့ရှင်မာကသဘာကြီးကညောရသမဘာဝင်ခုနှစ်လုံးညောရသမဘာရောက်ယုံနာသင်္ခါရအချုပ်ကြီးစိတ်စေတဇာယုကာမဇာယုဥဒ္ဒဇာယုပဲကြာနေရာလေးအကုန်လုံးချုပ်ကြီးခုနှစ်ရက်သမဘာကထားတဲ့အခါကျတော့ဆုံးကကြွားလို့ရှိရင်ဒီမှာသရာလျားနဲ့ဆရက်တန်တာဖွန်လောက်လို့ရှိရင်နေချင်းညာချင်းသူကကြီးပွားတယ်တထေးဖြစ်တယ်မင်းဖြစ်တယ်ရာထာဏန်တရားတွေအကြီးကျယ်ကြီးရတယ်ဆင်းရဲတဲ့လူကတော့ချက်ချင်းနေချင်းညာချင်းသူကကြီးပွားချမ်းသာနေတယ်ဒါကြောင့်ရှင်မာရတဝါကြီးကဒီနေ့ဆင်းရဲတာတယောက်ချင်းမြောက်လာမှာပဲဆင်းရဲဆုံးပုဂ္ဂိုလ်ကချင်းမြောက်မယ်ဆိုပြီးတော့ဆုံးကထွက်ကောင်းအောင်ထွက်လာတော့စကြမင်းရဲ့အလုပ်ကျွေးနာသမီးတွေကဒီမှာရှင်မာကတော့အကြီးဆုံးလောက်လိုက်ရင်တို့ရာထူထာနာနဲ့တက်မယ်တို့စကြမင်းရဲ့အလုပ်ကျွေးဆုံးမယ်တို့အစွန်ဖြားကနေဒီပါရဲ့တို့အထက်ကတို့အထက်ကနာသမီးကြီးတွေကနမိတရားကြီးတွေကအများကြီးရှိနေဦးမှာပါအဲ့ဒီမှာတို့ကရာထူတက်ချင်တာအဲဆုံးလောက်မလို့သွားကြတယ်သွားတော့ရှင်မာကတော့ကြီးကမေးတယ်မင်းတို့ပဲကတော့တတိတော်မတော်ဗျာတာဝန်လားအကြမ်းမင်းရဲ့အလုပ်ကျွေးတွေပါပဲဟာငါကနေ့ဆင်းရဲတဲ့လူတွေချင်းမမလားကနင်တို့လိုပုံကိုယ်တွေချင်းမမဟုတ်ဘူးဗျာတတိတော်တို့လည်းဆင်းရဲတယ်ဗျာနားပြေဖြစ်နေတယ်နာသမီးဆိုရင်လည်းသူများနဲ့မတူဘူးတဲ့ဆင်းရဲနေတာပဲဟုတ်ပါဘူးကိုယ့်လူတိုင်းကဆင်းရဲတာပေါ့သူစားအကြမ်းမင်းမှာအဲ့ဒီလိုအလုပ်ကျွေးနာသမီးကသူကဂရင်နဲ့ချီပြီးရှိနေတယ်ဆိုတော့ရာမင်းနဲ့ဒီနာသမီးကအကုန်လုံးမှတ်မိမှလည်းမဟုတ်ပါဘူးအဲတချို့ကလည်းအဝေးကနေပျော်ကြည့်ရမှလည်းတူပါရဲ့သူကအဲဒီတော့အဲ့ဒီနာသမီးတွေဘယ်လိုကြည့်ရမလို့ဒုက္ခရောက်နေမှာပေါ့သူကဘူးလူပြင်းမှလည်းအခြေတုန်းကမင်းနေဆိုတာဒီလိုပဲမိဖုရားတွေအများကြီးထားအဲ့ဒီမိဖုရားတွေတချို့ကမင်းနဲ့တွေ့ရတဲ့အခါအနံ့နေပါလိမ့်မယ်သူဒုက္ခရောက်တာပါအဲဆင်းရဲပါလေဗျာတတိယချင်းတော့ပါဟာနင်တို့နတ်ပြည်ရောက်နတ်သမီးတော်ဖြစ်နေမယ်ဘယ်ဆင်းရဲရမလဲနင်တို့သွားကြဆိုပြီးတော့မောင်းနေတော့လို့ပြန်သွားရအင်းကြားမင်းကြီးရောက်တော့ကြားမင်းကမေးဟဲ့နင်တို့ဘယ်ကပြန်လာဒီတော့ကျွန်တော်မတော့လူပြည်ကပြန်လာဘာသွားတော့ကြာရှင်မာကတော့အကြီးသွားပြီးဆွန့်လူလာတယ်လူခဲ့ရရလားလူခဲ့ရဘာကြောင့်လဲဒီလိုဒီလိုရောက်ဆိုတော့ကြားမင်းကအထိပယ်ပေါက်လေရပေါက်တော့သူချင်းလာတဲ့သူသာဆိုတဲ့နမိဗျာကြီးနဲ့သူတိုင်ပင်ပြီးတော့လူပြည်လောကလာပြီးတော့ဆင်းရဲတာဆင်းရဲသူကြောင့်ဆောင်ကြတာဘို့အဲဆင်းရဲရက်ွက်မှာဆင်းရဲသားရက်ွက်မှာဆင်းရဲသားရက်ွက်သူကဖန်ဆင်းလာနေလည်းမကောင်းအင်းနေလည်းမကောင်းအရန်တားတွေလည်းမကောင်းလူတွေလည်းပဲဆင်းရဲရဲကလေးတွေလည်းဆင်းရဲရဲဝို့မရှိပါမရှိပါနဲ့အဲဒါဒီမှာကားတော်ကြီးကတော့ရိုးရိုးပဲသူကပင်ရင်နဲ့မကြည့်ပဲဟာဘို့ဝိညာဉ်နဲ့ကြည့်တော့လူလူရိုးရိုးဆင်းရဲရက်ွက်အောင်မြင်ပြီးတိုင်းလားအဲဒီမှာအဆင်းရဲဆုံးနေလိုက်ချာတော့ရာမင်းအင်ကအဆင်းရဲဆုံးဖြစ်ရာမင်းကလည်းပြင်မဲ့ထွက်ပြီးတော့ရက်ကားနေရက်ွက်ဆိုတော့ချင်းမြင့်အဖိုးကြီးရဲ့စီမှုန်တဲ့အနေနဲ့အဖိုးကြီးတုံတုံခိုက်ခိုက်နေချင်းငဲနေတယ်အလုတ်တုတ်ရှင်မကားတော့ကျင်းကြည့်တယ်ဩဒီရော့သိဆင်းရဲတာဒီရွယ်ကြီးတောင်မှလှုပ်လို့ရတာဒါတော့သမီးကမရှိလို့သိဆင်းရတာဘူးသူကဘာလူလူလေးဒီဆင်းရဲတဲ့ဒါကြီးတော်မကြီးရဲ့သူရောစားငါသုံးဆောင်မှပဲဆိုရင်အဲ့ဒီအိမ်ထဲဝင်သွားဒါတော့ညာမင်းကဟဲ့ရှင်မဟိုပြင်းကကိုတော်တစ်ပါးဝင်လာတယ်ထင်တယ်ကြည့်ပါဦးအဲလူသားကလည်းပဲအဖွားကြီးအောင်သူကဆောင်းထားတော့ရကန်းရဲ့တပုံနဲ့ရှင်တို့ယောက်ျားပဲထကြည့်ပါမှာပေါ့ပြောတော့ဘုရားတစ်ခါထားပြီးတော့ဒီအနာနာသွားပြီးတော့မျက်စိမှုန်တဲ့အကြောင်းပေါ့လေလက်မြောက်ကမြန်တဲ့ကားပြီးပြချကြည့်ပြီးတော့
အာအရှင်မကားတော့အကြီးပဲကြွပါဗျာကြွပါဗျာဆိုပြီးတော့သူကတပည့်ယူပြီးတော့ဟာလေအဲသူတွေကမှသူစားတွေကိုသွားပြီးတော့ပြောရဟေ့အရှင်မကားတော့အကြီးကြွလာတယ်ဆုံးနေပါလိမ့်မယ်ရှိရလားထဲပြရှိကောင်းပါရဲ့ဆိုပြီးခင်းကြီးယူနေပေါ်တယ်သူကသူကတရားလုံးသီးဦးနေတယ်ပွဲတကနေတူတော်တော်တူပါတယ်သူကပွဲပြတယ်နဲ့တူရဲ့နော်အဲဒီမှာနတ်ဆုံးနေထည့်ပြီးတော့ကလိုက်တာကိုကလိုက်တော့မှသောသောကတော့မသိဘူးနတ်ဆုံးနေထည့်လက်ထဲရောက်တော့မှနတ်ဆုံးနေသိပ်မွေးဆိုတော့ဟုတ်မှာပါဘူးလားလူဆုံးတောင်မှဒီမှာကောင်းကောင်းချက်ထားတဲ့ဆုံးနေဆိုတော့ဒီမှာမွေးတာပဲအဲဒီတော့မှရှင်မကားတော်ရဲ့စဉ်းစားအင်းကလည်းစွတ်စွတ်နုံနုံလူတွေကလည်းစဉ်းစားရဲ့ဘယ်နှယောက်တလောက်ဖူးတန်နေဆုံးနေတူပါလိမ့်မတော်ဘာပါလိမ့်မတော်ဟုတ်မှာဟုတ်ရဲ့လားလို့စဉ်းစားလိုက်တော့အကြမ်းင်းအမိခင်မဖြစ်နေတာဟောဖြစ်နေတာပြီးတော့မှအာတရားမင်းတဲ့ဘာလို့လဲဒီလိုလုပ်တာတုန်းတဲ့ဒီကနေ့ဆင်းရဲတဲ့ပုဂ္ဂိုလ်ငါချင်းတော့မလို့တဲ့အဲဒီဆင်းရဲတဲ့ပုဂ္ဂိုလ်ရမယ်ကုသိုလ်အကျိုးတွေကိုတရားမင်းကလူယူပါရောက်တယ်ဟုတ်တာပဲဟိုပုဂ္ဂိုလ်တယောက်ရမယ်ဆိုတာသူကကုသိုလ်ပြုလိုက်တာဟောဂျာတွေကထုတ်ပြီးတော့ဟိုလူမရဘူးရှင်ဗျာတဲ့ဒီတော့လည်းဆင်းရဲပါဗျာတဲ့ဉာဏ်နဲ့ဆိုရင်နတ်ပြည်မှာသာသနာတွင်ကကုသိုလ်ပြုပြီးရောက်လာတဲ့နတ်သားတွေကဘုန်းကြီးတွေရှိတယ်ဗျာတဲ့သူကဘလာဘုန်းကြီးတို့ဆိုလို့ရှိရင်တခါတည်းကဥယျာဉ်တော်ထွက်သွားတဲ့အခါလာမှတွေ့ရတာဆုံပြီးတော့သူတို့နဲ့မရှင်းနိုင်ဘူးဗျာတဲ့သူတို့ကအယောင်လင်းနေတခါတည်းသွားမို့ပြီးတော့သားတွေဒီတော့တော့အညံ့ဖြစ်နေတာလာနဲ့သူတို့နဲ့မဆုံမိအောင်ခဝဲကနေပြီးတော့တဏိယာယာမှာစောင့်နားနေရသေးတယ်ဒီတိအောင်ကိုဆင်းရတာဟာဒီကြမင်းဒါဆင်းရတယ်လို့ပဲဆိုလို့ဖြစ်မလို့ကြားတော့ဖြစ်နေမှာမဆင်းရပါဘူးနောက်ဒီလိုမလုပ်ပါနဲ့ဆိုတော့ရှင်မအဒီလိုမလေးတော့ပါနဲ့ဆိုတော့ကုသိုလ်မရဘူးလားဗျာကုသိုလ်တော့ရတာပေါ့တဲ့ရလို့ရှင်တော်ပါရဲ့ဗျာဒီတော့ကုသိုလ်ပြုပါသူရင်းပါပဲဆိုပြီးဝမ်းမြောက်ဝမ်းသာနဲ့ဒါဝိညာဏကြီးပြန်သွားတယ်ဥဒ္ဒဏ်အကျူသွားတယ်ဟောဒါနံပရမဒါနံကသဗေသူပရိဋ္ဌိတံကသဗေကသဗအရှင်မြတ်၌သူပရိဋ္ဌိတံကောင်းစွာတည်စီရသောဒါနလူဒါနသည်ဟောဒါနံဩလွန်မြတ်တဲ့လူဒါနပါပေတကားလွန်မြတ်တဲ့လူဒါနကိုပြုပါပေတကားဥဒန်းကျူတယ်ချင်းဆိုသွားတာပါပဲကွာချင်းဆိုပြန်တော့အဲဒီတော့သရာတရားရှိတဲ့လူတွေဖို့ကတော့သုံးခံတာကတော့လူတွေကုသိုလ်လိုက်ပေးတာသရာပြားမရှိတဲ့ပုဂ္ဂိုလ်တွေကတထောင်စားအနေနဲ့မြင်လာပါပဲ။ဒါကြောင့်သုံးခံသွားရတာလည်းပဲဒုက္ခရောက်တယ်။မကြည်ညိုတဲ့ပုဂ္ဂိုလ်တွေကမယုံမသေးလည်းပြောပြီးတော့လွတ်တာပါပဲ။ချိုလည်းကတော်စွန်းလို့ပြောပြီးတော့ချိုလည်းပဲမယုံမသေးလည်းပြောဆို။အဲဒီဗမာပြည်မှာတော့ဘုရားဘာသာတွေမို့သုံးခံသွားဒီလိုဟာတွေတွေ့ခဲ့ပါလိမ့်မယ်။ဒါပေမဲ့လို့ဘုရားဘာသာမဟုတ်တဲ့အိမ်သွားမိလို့ရှိရင်ဒီလိုမတွေ့ဘူးမပြောနိုင်ဘူးကွာ။ဘုရားဘာသာနည်းတဲ့ရတယ်မှာဆိုရင်အဲ့ဒီလိုတွင်းနိုင်တယ်။ဒါကြောင့်ဆုံးမသွားရတာဆင်းရဲတယ်။စားကြတော့လည်းအဲ့ဒါစားလိုက်တဲ့ကံစားတော့မှတော့ဒီမြင်ရှင်းရှင်းနဲ့စားတာ။နောက်ဝင်တဲ့အစာထဲရောက်ကြတဲ့ကထွေးမကြည့်တော့ယွန်ကြပါပဲ။အဲယွန်ကြပါအဲ့ဒီအမျိုးချမျိုးချပြီးတော့တနေ့တညလောက်နေတဲ့အခါကျတော့အစာကြီးပြေပြီးတော့အစာဒီအစာဟောင်းအစာဒီကအစာဟောင်းဖြစ်တော့ရှင်အစာဟောင်းဆိုချင်းကြီးပဲကိုရဲနေတော့ကိစ္စမကြည့်ဘူးဒီမဲ့ထွက်လာလို့ရှင်သိညွန်ကြကောင်းတာဒုစသိညွန်ကြကောင်းတာဒုစအဲ့ဒါလေးဆွန့်တဲ့ခါကာလကြတော့ကိုတယောက်ထဲသူများမမြင်စရာဘူးလုံလုံချုံချုံနေရာမှာသွားပြီးတော့ဆွန့်ရတယ်ပေါ့အဲမျက်နှာရှုံမဲ့ပြီးတော့နှာခေါင်းတွေပါလိတဲ့နာလို့ရှင်ပြင်ရှုံပိတ်ပြီးတော့ဆွန့်ရတယ်လို့ဆွန့်ရတယ်ဒါတော့ဇာနဲ့ဆက်ပြီးတော့ဆက်ဆုပ်เสียရပဲတဲ့ညွန်เสียမုန်းเสียပဲတဲ့ဒီလိုမြင်ရမယ်ဒီလိုမြင်တော့စာကောင်းဝင်မယ်တော့ဘာမှမမဲ့မဟုတ်ဘူးဒါကပฏิကူလမနသိကာရနဲ့သုတ္တံဒေသနာမှာဟောထားတဲ့သာယတာစာရတာနဲ့တူเสียရမယ်တဲ့ဒါကတော့တဏကင်းမုံကိုပြောတာပါပဲသာယတာတွေကိုဆင်းရဲနေဖို့တော့မဟုတ်ပါဘူးတဏိခင်မောညောဘုရားအတည်းရှိလို့ယောဂဝေဒနာကြောင့်ဖြစ်စေတရားကြောင့်ဖြစ်စေတရားတရားတဏှာကိုရွှေ့ပြီးတော့ထွက်ပြေးကြ
တော်လံခီးမှာရိခါကုန်းစားကြမရှိစားကြမရှိတော့ตาလေးကပါလာတော့တို့ဒီတိုင်းဆိုလို့ရှိရင်၃ယောက်လုံးပြီးတော့မှာပဲဘာမှမစားရဘူး၃ယောက်လုံးပြီးတော့မယ်ဒီတော့ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကငါလဲအိမ်တွင်အဲငါလဲအိမ်အောင်မှုကိစ္စအတွက်ပြည်စုံအောင်ဆောင်ရွက်ပြီးတော့ပြရမယ်တောင်းရှိတာတဲ့ယောက်ျားဆိုတာဒီအိမ်သားတွေချမ်းသာအောင်ဆောင်ရွက်ပြရမယ်ဒီကငါမဆောင်ရွက်နိုင်ဘူးဒီတော့ငါကတာပြီးတော့နင်တို့သားမိယောက်စပြီးတော့ချမ်းသာနေရသွားတော့ယောက်ျားကခွင့်ပြုနေတော့မိမကလည်းပဲသူလည်းပဲမဆောင်ရွက်နိုင်ပါဘူးလေသူ့ပဲစပြီးတော့စားပါတော့နေတော့နေတယ်မနှစ်ယောက်လုံးကဒါဖြင့်သားလေးကတော့ဘာမှမသိသေးဘူးလေသူကတော့နောက်လည်းပဲဒီလိုသားတယောက်ရမယ်ဆိုရနိုင်တာပဲသုံးယောက်ပင်မဲ့တူတော့သားလေးသတ်စားမှာပဲသဘောတူကြတာသတ်စားမှာဆိုတော့အမေကအဖေကိုတတ်ရအောင်ကျန်လာတာအဖေကြီးတော့အဖေကြီးတော့ဆိုကလေးကအဖေကြီးတော့ဒီကလည်းသူ့အမေတတ်ရအောင်နော်နင်းမေကြီးတော့နင်းမေကြီးတော့ဆိုပြီးကလေးကဘာမှမသိဘဲဟုတ်အမေကြီးကြီးသွားလိုက်အဖေကြီးကြီးသွားလိုက်ကြီးပါများတော့ကျတော့မောပါပြီးတော့ဒုက္ခများတင်းကြတယ်တဲ့ကလေးလေးဒီတဲ့ခါကလာကျတော့မိဘနှုတ်လုံးမျိုးစဲလေးနဲ့ငူကြွေးပြီးတော့မနှဲမနှဲကင်းလာတော့ဒီလိုလောကတကယ်ရှင်စစ်တော့သားလေးပြီးတော့အလုံးရှိကြအောင်ငြိမ့်စဲလည်းနဲ့ငွေကြွေးပြီးတော့ဒါလေးရဲ့အသားတွေပါလေကိုဖြည့်ပြုအဲဒီလိုသားတွေပါလေဖြည့်ပြုတဲ့အခါမှာလည်းဘုရားလာဟင်းချက်ပြရကျက်သားတွေဝက်သားတွေဒါနဲ့ပြရတာမင်းမင်းချက်ချက်မျိုးမဟုတ်ဘူးပေါ့လေသူကဘုရားလေးဆိုတော့မလီးရဲ့ဖြည့်ရနဲ့ဖြည့်ရမှာပေါ့သူကအဲဒါဟင်းအိုးတို့ပါလို့လည်းရှိမှာမဟုတ်ပါဘူးဒီရင်စားမှလည်းဒီပါရဲ့ဟင်းအိုးတို့ပါလို့ပါရင်ချက်စားမှာမဟုတ်ဘူးအဲစားတဲ့ခါကာလကြတော့လေကိုယ်သားလေးအသားဆိုတော့မစားခြင်းမမဲလို့မရှိတော့တာစားရတာဟုတ်ကိုသားသားဆိုတော့မင်းမင်းချက်ချက်မရှိဘူးတဲ့ဒီသားစားရတာတို့မစားနိုင်လေလို့ဒီလိုလဲမမှန်တာလည်းပြုတယ်မရှိဘူးတဲ့ကောင်းလိုက်တာကောင်းလိုက်တာနောက်လဲဒီလိုသားသားတွေကိုတတ်တတ်စားဦးမှာပဲလို့ဒီလိုစိတ်လည်းမဖြစ်ဘူးတဲ့ဘာမှမမတ်တူတာလည်းစိတ်လည်းမရှိဘူးတဲ့အဲ့ဒီစိတ်မျိုးလို့ရှိရမယ်တဲ့ဘာသားဘာစားစားဖို့ဆိုရင်တော့အဲ့ဒီသားရဲ့သားကိုစားနေတဲ့ပုံတွေးပြီးတော့ဆင်ခြင်ရမှာမဟုတ်တော့မဟုတ်ပါဘူးအဲတာရီတာကိုစားနေတဲ့မိဘများမှာတာယာမှုမမောမှုမရှိသလိုပဲခုနပြောတဲ့ပฏิကူလမေဒီကာရနဲ့ဆက်စုပ်ပဲရောကြွယ်စဉ်းစားပြီးဆက်စုပ်ရင်ဆရာတဲ့စိတ်မလွဲတာလို့စားရတာပဲဆိုတဲ့ယူပါကြီးဒီမြတ်တရားသာရမုတိညင်အောင်ညင်းတဲ့ခါကာလကြနဲ့ဆော်ဆရာကြီးတရားချင်းကိုကျင့်နိုင်အောင်အဲဒါလုံးလုံးပြီးစားရတယ်နောက်ပြီးတော့ဝိပဿနာရှုမှတ်တာနဲ့ဆိုရင်ပြင်းမြင်တာမှ၊ကြင်တာမှ၊ယူတာမှ၊ဝါတာမှ၊ရတာပေါ်တာမှစသည်ဖြင့်ဒီလိုမှတ်နေတော့လေ။ခုနသားဤသားစားတော့သာယာမှုရှိတယ်လို့ပဲ။သူလည်းသာယာမှုရှိပါဘူး။သူကလုံးလုံးကိုသာယာမှုရှိဘူးသူကတော့။အဲဒီလို။သားရဲ့ရတာနဲ့စပ်ပြီးတကလားမေမောမှုကိအောင်ချင်းရမယ်။ဒါတော့လူတွေအနေနဲ့တော့ဒါတော့ကျင့်နေတဲ့ပုဂ္ဂိုလ်တွေဆိုရင်ညှို့ရကောင်းတာပေါ့။ညှို့ရသေးကောင်းတယ်။အဲမျက်စိအမြင်နဲ့စားပြီးတော့ဟိုမှာဒီဘက်မထေကြီးတဲ့ဘာဟာများသူကုရဏကလိုင်းစားနေတာသူ့လိုင်းမှာမော့တော်မကြည့်ဘူးတဲ့သူကဟိုမှာကြည့်သေးတယ်ရိတ်ဇာဝတ္ထုတွေရှင်းလားဒါတွေမမြင်ဘူးတဲ့ခံတော်ဝင်ကြီးကပွင့်လို့ဝိသံနေကြလာမှာပွင့်မှားသီးတာလည်းမော့တော်မကြည့်ဘူးတဲ့အဲဒါတော့သူကစောင့်ကြည့်တာဒီနေ့တော့เจ้านี่ชอบจริงแต่ปู่ว่าปู่ว่าล่ะพญาผู้หลูบ่เลยโคตรนี่ก็ยောက်ล่ะเออตู่ชอบเด้ออัญญาอัญญากูไหลเนี่ยใต้กองน่ะมาฎาวุฒิยุคนี้ใต้กองเนี่ยอีซีนี่ก็อีงาတော့ဒီมานี่ล่ะอัญญา60ชื่อดิอีซีชีมาไม่มีอือเพิ่นน่ะญัสิกองเนี่ยปู่กูนี่ล่ะหลูงาปี้อ่ะล่ะเว้ยหลูပြောเลยเออแล้วแม้งก็เป็นတော့แล้วตู่ไม่ตัวเอาซ้องจ้ะတော့သူရမှာငါသာတော့မပင်းလို့မရတော့မင်းကအဲ့ဒီရထက်ကအဲ့ဒီ
ကုရဟကလိုင်းနဲ့နေတဲ့သူဆုံးမရောကပေါ့ဆုံးမရောကအမျိုးသမီးမျိုးစုသူငယ်ရှိတဲ့အမျိုးသမီးတွေပေါ့နှိုးမတရအောင်လို့အခုကလာတော့ချိတ်ပိတ်တယ်လို့ခေါ်တာပေါ့လေမလားအဲချိတ်စိတ်ပိတ်ခိုင်းတာဘုရားဆိုတာပကင်းတော့ကလေးတွေနှိုးမဆိုရအဲဒီအကြောင်းကြားတော့မထင်ကြီးအောင်ငါအကြောင်းပြုပြီးတော့ကလေးတွေနှိုးမဆိုအောင်သနာပါလေဆိုပြီးတော့မာဒာမပါပဲဟိုဒီဟိုတောင်တောင်ပိုင်းကပါသူသွားတာသွားတဲ့ခါကျတော့ပထမတနေ့သွားနေပါလေကျွေးကြတော့ပြီးတော့ဒီကနေ့တော့ချိန်ကုန်သွားပါပြီဒီလားမြူသေးပါဘူးဆိုပြီးတော့အဲအကြောင်းပြန်တော့ကြာကြာဖူးရအောင်လို့တော့မင်းကတော့ဆော်တော့ကြီးညိုလာပါအဲ့ဒါမင်းကကြတော့လေခါလဲလဲရှင်မင်းကြီးချမ်းသာပါစေဆိုပြီးပါသူသိတာမိဖုရားကတော့လည်းခါလဲရှင်မင်းကြီးချမ်းသာပါစေဆိုတော့သူသိတာဒါတို့ဒီဟန်ကြီးကပြောရှင်ဘုရားမိဖုရားကချီးခွေးတဲ့ခါကလာရှင်မင်းကြီးချမ်းသာပါစေသူသိတာတော့မတော်ဘူးထင်တယ်ဟာငါရမင်းရဲ့မိဖုရားရဲ့တော့ဒါမသိဘူးခွဲလည်းမကြည့်ဘူးငါအဲ့ဒီမင်းရဲ့မိဖုရားရဲ့လည်းမခွဲဘူးတမျိုးတည်းပဲငါထုပေးတာပဲလို့ပြောတယ်လေဒီတော့သူကမကြည့်ဘူးကမင်းနေမိဖုရားကြီးမျက်နှာကြီးကိုယ်ကြီးဘာမှမကြည့်ဘူးအဲမျက်စိစောင့်ရှောက်ဖို့အဲဒီမျက်စိစောင့်ရှောက်ဖို့ ਨੇ ရရစကားတွေအဲလောကအများကြိုက်ရင်သားတွေကိုရှောင်ကျင်ဖို့အရသာဆိုတာအမဲမောဆုံးပဲအရသာစားတော့အမဲမောဆုံးအဲ့ဒါတွေလည်းပဲမမဲမောမိုင်းနဲ့ကျင့်နေဆိုတော့အဲဒီတော့ကနတ်တွေကအများကြီးကြီးညိုကြမှာပေါ့သရတရားတွေဖြစ်တာပေါ့ကြီးညိုကြတယ်အခုကိုမကျင့်နိုင်တဲ့ကျင့်တယ်သူများကျင့်ရင်ကြီးညိုရတယ်သူများတွေကဒီလိုကျင့်နေတယ်ကိုမကျင့်နိုင်တာကြီးညိုရတာပေါ့ဟောဒီခုယောဂီတွေဒီမှာတရားထုတ်နေတယ်ဗရာတရားရှိတဲ့ပုဂ္ဂိုလ်တွေကလာပြီးတော့ကြီးညိုကြတယ်ဗရာတရားဖြစ်ကြတယ်သူတို့မကျင့်နိုင်တော့သူမကျင့်နိုင်ဘူးသူကျင့်နိုင်တယ်ဆိုပြီးကြီးညိုကြဗရာတရားရှိတဲ့ပုဂ္ဂိုလ်ဗရာတရားမရှိတဲ့ပုဂ္ဂိုလ်တွေကတော့ဒီလိုလက်ခုလိုတရားပွားခြင်းမပွားအောင်ပေါ့လေအဲနတ်တရားသူတို့မှာမျက်စိဆိုလို့ရှိရင်လည်းကြည့်ရင်လည်းကြည့်အဓုသန်နေကြည့်ကြရတယ်အကုန်လုံးကြည့်ကြတာပဲနာသားတွေနာသမီးတွေကြည့်နေတယ်ရှောက်ပြီးတော့ကြည့်ကြတာအာမရနိုင်ပွဲတွေပါလေကြည့်လို့ကိုအာမရနိုင်အဲ့လိုဖြစ်နားထောင်တာတွေကလည်းတွေ့ကြရတယ်အကုန်လုံးနားထောင်တာပဲနိစ္စဂီတာတွေရဲ့စကားတွေအကုန်လုံးနားထောင်အာမရနိုင်မှုကောင်းနေအစားအသောက်တွေလည်းပဲနာဝဇာတွေအကောင်းတွေကိုရှာပြီးတော့စားနေအဲ့ဒါတွေကိုရဟန်းဖြစ်တဲ့ပုဂ္ဂိုလ်ကမျက်စောကြည့်ရသုံးမှာတိုင်းဒါတွေကိုမသားရဘူးမသားရအောင်လို့ကျင့်နေတယ်ဆိုတော့ကြည့်ညိုကြရာတရားပွားတာပေါ့အဲတရားပွားတဲ့ပုဂ္ဂိုလ်ကြီးကြည့်ညိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ပီတိတွေဖြစ်တယ်တန်ခါးတွေရဟန်းတွေဘုံအောင်ပြုပီတိဖြစ်အဲ့ဒီပီတိရှုပြီးတော့ဝမ်းမြောက်တယ်ဝမ်းမြောက်တယ်ရှင်နဲ့ဝိပဿနာညာသင်တန်းတက်ပြီးတော့အရိယာမဂ်ကိုရောက်တာအဲ့ဒီတော့ရောက်အောင်လည်းမြတ်စွာဘုရားကညာရဲ့မိလာကျင့်တွေကိုဟောရဲ့နောက်တစ်ခုကနာသမမယေထဂိဉ္စီလောကသမိန်းလောကသမိန်းလောက၌ကိစ္စဆုံးတစ်ခုကိုမြာနာသာမမရိဌာမမြနိုးရာလောကနဲ့အားတော့ကုန်လုံးသိမ့်သွားပြီမျက်စိကအာယုံရောနားကအာယုံရောနှာခေါင်းကအာယုံရောအဲစားရတဲ့လျှာကအာယုံရောအတွေ့အထိရောသိကုစဉ်းစားကြံစည်တာရောအကောင်းတွေကလည်းမြာမြန်နိုးကြတာကိုဆရာလက်ထက်တော်ကမင်းငါဦးတပူကအသင်းကိုသဘောကျဆုံးအကောင်းဆုံးပဲမြင်ရတာအသင်းအကောင်းဆုံးပဲတတိယတွေတဲ့သာလဘဝတင်းနေတဲ့မြင်ရတဲ့အာယုံကအကောင်းဆုံးပဲတခါကဒီဘူးကလည်းပဲသာသာရအတဏ္ဍထောင်ရတာအကောင်းဆုံးဒီဘူးကလည်းပဲအနတ်မွေးကြိမ်နေနားရတာအကောင်းဆုံးဒီဘူးကလည်းပဲအစာရတာကောင်းစားရတာအကောင်းဆုံးဒီဘူးကလည်းအတွေ့အထိအကောင်းဆုံးကာမဂုဏ်၅ပါးမှာသူကြက်ရသူကြက်ရ၅ဦးအကောင်းဆုံးနေညင်းရတယ်ဆိုတာပေါ့အဲဒီစားတယ်သူကြက်ရကောင်းတာပါပဲအကုန်လုံးကိုယ်ကြီးရကောင်းတာမြတ်စွာဘုရားလ ీల ကြောက်တော်လာရ။ဘာသာတတ်မရင်ကောင်းတာပဲ။မသာတတ်မရင်တော့တရားကြီးဘာမှမကောင်းဘူးဆိုတာသဘောပေါက်တယ်မြတ်စွာဘုရားဟောပါတယ်။အဲဒီမှာလောကသမီးလောကနဲ့ကိစ္စတစ်စုံတစ်ခုကိုမြတ်စွာဘုရား။ဒီလောကနာလောကဌာနအယတနာလောကအဲဒီလောကထဲမှာအစဉ်ဖြစ်ဖြစ်အတန်ဖြစ်ဖြစ်အနဖြစ်ဖြစ်အရတာဖြစ်ဖြစ်အတွေ့အထိဖြစ်ဖြစ်အဲသဘောအာယုံဖြစ်ဖြစ်မြင်သိတာကြားသိတာနားသိတာစားသိတာအရာသာသိတာသိပြီးတာဒီကုသနာကြံပြီးတာအကုန်လုံးပေါ်တယ်အဲ့ဒါတွေဘာမှမမြန်လို့ရဘူးတဲ့မမြန်လို့ဘယ်နဲ့လို့ရမလို့
။တတိယဝိပဿနာရှုနည်းရှိနေတဲ့ပုဂ္ဂိုလ်တွေတော့ဒီတိုင်းရှုမှပြီးတော့ပဲယုံမှာပဲလွယ်ပါရဲ့သူကမခက်ပါဘူးသူကမရှိတဲ့ပုဂ္ဂိုလ်တော့ခက်တာပေါ့သူက။အလားပါလေမကြည့်ရဘူးဆိုကြည့်ကျင်နေတာပဲ။သာသနာရာသကားတွေသကားကောင်းနေနားထောင်အောင်ဆိုနားထောင်နေနေတာပဲ။အကောင်းတွေကိုသာယာတမဲ့ရတာအရသာတွေကိုသာမဏေမရဘူးဆိုသူကဒါတွေတည်းစားတော့ပြီးသာယာတမဲ့နေဒီပြညာတွေနဲ့လောကကနှိမ့်သက်ပြသားကြရည်ဆိုရင်သဘောကျမမြန်လို့နေတာပဲဒါမမြန်လို့ရဘူးဆိုတော့ထိတ်ထားတော့ဘယ်ဖြစ်နေမှာတော့မသိဘူးတရားကြီးမှဖြစ်တယ်တရားယောဂီတွေဘာမင်းနေနေမှတ်နေတဲ့ယောဂီတွေမြင်နေကြားနိုင်နေမှတ်နေအဲ့ဒီဥစ္စာဒီဒေသနာတွေနဲ့အကုန်လုံးညီညွတ်ဖြစ်စုံတယ်အနန္တဝဒတရားကောင်းတယ်သူကတရားကလည်းအလုံးကြီးမှနားလည်တယ်အလုံးမရှိတဲ့ပုဂ္ဂိုလ်တွေဒီဥစ္စာတွေနားလည်ဖို့ခက်ပါလေသူကခက်တယ်သာဟောပြောရမြန်လာပြီဟောတရားနာတရားဖြစ်ပြီအခုဒီမှာတရားထူတာလည်းပုဂ္ဂိုလ်တရားတော်နည်းပြတဲ့အတိုင်းလာလေးတစ်ခေါက်စီဆိုလိုက်ကြအောင်မျက်စိကစားမျက်စိကစားဘုရားစကားဘုရားစကားကြောင်ရှားခြင်းညာဤသာမမဲ့လောကပဲနှင့်တဲ့ညာတို့ပဲရမည်ကျတဲ့လည်းရတယ်မလားသူလေးချင်းချင်းကလည်းရှိရတယ်ကြတကားတာလည်းဘုရားပြီးကျင်နေခုကဘာမှမပြီးဘူးတကားတာပြီးသေးတာပါလို့ဆိုအမေးနဲ့ရှိရတကားတာပြီးသေးဘူးနော်နည်းသေးတာလည်းဘုရားအစတော့ကတော့14လောက်ကျောင်းတော့ကျောင်းအောင်ပြီအခုတကားတာပြီးသေးအင်းရှိရတကားတာတော့တော့မှပြုတ်ပြီးပြီဒါလည်းတော့လည်းလုံးအကြီးအသီနာယရာဖုဒ္ဓတာမရိဒေဝနာကရိယာကုဟေစီဘဝင်းသာနာဝိပတ္တိယဘေဝိသုသနာတံပဝိရိယအသေနာမကောင်းသောအတွေ့အထိဖြင့်ရာချင်းခါကာလ၌ဖုတ်တော်တွေ့သည့်အတ္တဖြစ်ရာ၏တရာထုခါကာလ၌ဘိက္ခုရာနေပရိဒေဝကိုကျွေးမိတဉ္ဉ်ကိုကိုယ်စီတုံညာ၌ညာနာကရိယနာကရိယမပြုရာလောကသမင်းလောက၌ကိုယ်စီတုံညာ၌ညာနာကရိယမပြုရာအတွေ့နဲ့အတ္တဆိုအတွေ့ကောင်းတဲ့တွေ့လည်းရှိဆိုးတဲ့တွေ့လည်းရှိဒီမှာတော့ဆိုးတဲ့တွေ့ကိုယူရပြီးတော့ဟောပါတယ်ညာစွာဘုရားဤသာသနာမှာတရားထုတ်နေတဲ့ပုဂ္ဂိုလ်ကောင်းတဲ့တွေ့လာတော့မင်းတွေ့ရမလဲတွေ့လို့ရှိရင်လည်းကောင်းတဲ့တွေ့တွေကိုအာဒိဋ္ဌဘုရင်နဲ့ပြညာထားတယ်သူအစပိုင်းကတည်းကပြညာထားတာဒီလိုမရှိဘူးလေဗရာတရားရှိတဲ့ပုဂ္ဂိုလ်ကြီးချောင်းနေကြပါတယ်ဥစ္စာဒိယနာမဟာဒိယနာတဲ့ပြညာတဲ့နေရာတွေတဲ့အိယာနေရာကစားပြီးတော့ပရမဘုရားပွင့်တော်မူဇာရဆိုရင်ကျောင်းလည်းမရှိဘူးအိယာနေရာလည်းမရှိဘူးသစ်ပင်အောင်နေရတယ်ကျောင်းအိယာနေရာသစ်ပင်အောက်ပဲတဲ့သစ်ပင်အောင်ဟာကိုကျောင်းပဲလို့မှားတယ်ရန်ပြည့်တဲ့ဂျင်းနေတဲ့ကာလပါလို့သိနေအောင်နေမယ်နှလုံးသွင်းထားတဲ့ကျောင်းဝကောင်းနေမမျောလင်းနဲ့လို့ဆိုတာပါတော့အင်းအဲဒီမြတ်စွာဘုရားကြီးကျူးတော်ကြီးတယ်အဲဒီရုပ်ခုမူတူနေမြတ်ကြီးကြီးနတ်နတ်ဝမ်းမြောက်ဝမ်းသာနေနေတဲ့ပုဂ္ဂိုလ်တွေမြတ်ဘုံ90ပြတ်တဲ့ကြီးနေရတယ်လို့ပဲတဲ့အမှန်ကောင်းတဲ့ခင်းနေနဲ့ဗာလေးနဲ့နေရတယ်လို့ပဲသူမှဒီနတ်နေတယ်လို့ဆိုတာဟုတ်အဲ့ဒါဘုရားပွင့်တော်မူတာလေတော့ပဲကြောင်းမရှိသေးဘူး။နောက်မှတဝါကျွတဲ့ခါကာလကျမှဂျာဇီရောက်တော့မှဆောင်းသူမယ်တကားပေါ်လာတယ်။အဲ့ဒီမှာဆွံ့ပြူတဲ့ကြောင်းရှိတာ။ဘုရား။ဉာဏ်ပြည့်ပြည့်ရောင်းပြည့်ကြောင်းမကောင်းမှုများမကြီးရနဲ့လို့သာ။ဘုရားကဘုရားပေးတဲ့ကြောင်းနဲ့စရင်အခုယူချာနဲ့ထုတ်ထားတဲ့ကြောင်းမရှိသေးပါသေးတယ်။ဟိုအရတော့သစ်ပင်အောက်တော့ကောင်းနေတာပဲ။သစ်ပင်အောက်မှာပဲအခင်းမရှိအကာမရှိ။ဘူရုတ်ကျင်းတို့ပရောစိတ်တို့ဘာလို့ဒီလိုဘုရားအန္တရာယ်လည်းရှိတာပဲအဲဒီလိုနေရာမှာနေရတာဘုရင်ကအိန္ဒိယလူတွေကိုနေနေတာပဲဗမာတွေနေရင်တော့သိနေအောင်နေရင်ရှားနာဒုက္ခပြေးနေတယ်လေတူပါ့ကွာနေနိုင်မခဲရင်ပါလို့အဲဒီတော့ညာညာမှာအတွေ့အကြုံတွေ့ဝရတော့မရှိဘူးသူကအတွေ့အဆိုးပဲအဲဒီအတွေ့အဆိုးတွေတွေ့နေမယ်တဲ့ဟုတ်ကဲ့ကိုကြီးတွေလည်းအခုအင်္ဂါလာနေသလားတရားကြီးတွေတရားသူကြကမ္မထာကျောင်းလာနေကြတာလည်းအကျိုးကောင်းတဲ့သူကိုသိမ့်မရှိဘူး။အိမ်မာရဒီကြီးကြီးရှိသလား။ကတိနဲ့အိယာနဲ့ငွေရနဲ့ဘာလို့နာကောင်းမှာမို့အိမ်မာဘုလုံးချွန်ရုံးသာသာရသန့်သန့်ရှင်းရှင်းဒီရဲ့ပြက်ပြက်ဟာရတော့အဲဒီစုံစုံနေနေတာပဲ။
ကျမ်းစာတဲ့ခါကာလကျတော့ဒီကပါရမီတော့ပါလာပါရဲ့ဒါပေမဲ့ကျောင်းကအခန်းကြီးတယ်ဒီမှာတင်းမကောင်းမဲ့ဘူးတခါတယောက်တည်းတည်းကဒီတခါတခါများတဲ့ခါကျရင်တခါမြောက်ဆုံးတော့ဒီယောက်တည်းနေရတယ်ဘုန်းတော်ကလည်းနေရတာပြီးတော့ကောင်းတဲ့အတွေ့ခင်တွေ့ရတယ်မကောင်းတဲ့အတွေ့တွေတွေ့ရမှာပဲမကောင်းတဲ့အတွေ့တွေတွေ့ရတဲ့ခါကလာပရိဒီဝံကိုကြည့်နေတာနဲ့မပြုတ်လိုက်ပါနဲ့မကောင်းတာဒီရလည်းမကောင်းဒီရလည်းမကောင်းကျောင်းကလည်းညိုင်တာပါနဲ့သွားမကြီးလိုက်ပါနဲ့တူစားပြီးတော့အရိယဘုန်းနဲ့စပြီးတော့လဲယောဂီဆိုတော့ခြံရစာတရားတော်မဟုတ်ဘူးအိမ်မနေတဲ့ခါကာလကျတော့အဲကတထိုင်းနဲ့ဝဲနဲ့အိယာနဲ့ကျောက်သဉ္ဇစလက်သဉ္ဇစကိုရင်ကိုခေါ်ခြင်းကိုအဲကိုသဘောကျနေလို့ရတာကိုအရင်လှည့်ရင်လည်းဟိုဘက်ဆက်လိုက်ဒီဘက်လှည့်လိုက်ခြံသာလို့ကြည့်နေနိုင်တယ်ဟိုမှာအတွေ့အကောင်းကြီးဘောခြံရစာတွေဒီကနည်းနည်းကြောင်းလာရင်ပြင်လိုက်ဟိုကနည်းနည်းကြောင်းလာပြင်လိုက်ဘုရားနေရာမပူအောင်အေးတဲ့နေရာမပြေးအောင်အိမ်မှာကျန်းစာနေလို့ရတာပဲဟောသမဏေကြောင့်တရားထုတ်တဲ့ခါကလာကြအဲဒီလိုနေရာတော့အနည်းဆုံးဒနာရောက်ထင်ရမယ်ဒနာတရားတွေညွန်ကြတယ်ဒနာမှာလည်းကျေးဇူးအများကြတော့အစတော့တောင်းအလေးရတယ်တောင်းပြီးအခုမှပြီးရောသို့တော်လည်းပဲကျူးမပါများလာတယ်နိုင်နေလာပါလေအဲ့ဒီမှာအစဘူးဒုက္ခဝေဒနာတွေတွေ့တယ်ညောင်းတာပူတာနာတာကျင်တာခက်ခဲတာဒါကြတရားများသေးလိမ့်မယ်တော့အောင်မရတယ်ပြေးပြီးတော့မှတ်နေတဲ့ပုဂ္ဂိုလ်ကြီးပြေးမှတ်နေတော့နိုင်နာပါပဲနောက်ဆုံးကျအဲ့ဒီဒုက္ခဝေဒနာဒီခါလေးကျော်လွန်သွားတာပြေးမှတ်တယ်။အဲ့ဒီကပြေးမှတ်ဘုန်းကြီးစိတ်ကမှတရားပြရတာတရားကြောက်ရှိသူက5မိနစ်လောက်ကြာအောင်မထိုင်နိုင်ဘူးတဲ့ဒါကြောင့်တရားထုတ်ခဲ့သူဘုန်းကြီးစမ်းနေတာပေါ့ပြီးတော့နောက်ဒီလိုတော့နေတာပေါ့လေပြီးပြီးတော့နေတာပေါ့သူကသူများအိမ်သွားတော့မှလဲတော့မှလေညအိမ်သွားတယ်မှာအိုင်းနေရတဲ့အိမ်ဆိုမသွားဘူးတဲ့ကိုရောက်ရင်အာမနာပဲနဲ့လှဲ့နေရတဲ့အိမ်မှာသူကသွားနေတာလေသူပြောတယ်ဆရာအထုလို့ထိုင်ရမယ်ဆိုတော့သူကဝင်နေတာဒါမှမဟုတ်တကယ်အထုတဲ့ခါကျသူထိုင်နေတယ်နောက်ကျတော့နိုင်ဝဲထိုင်လက်ကစားနေတယ်နိုင်ထိုင်လက်ကစားမရှိဘူးတဲ့သူကဟန်ကြနေတယ်နိုင်တော့ကြည့်ရပါလားဟဲ့လားမကောင်းတော့တွေ့နေတယ်တွေ့နေလားအဲ့လိုတွေ့ပြီးတော့ကိုရဲမှာနာကျင်ခိုက်ခဲမှုဒုက္ခဝေဒနာရှိမှုတွေတော့အတင်းရှိတာပဲ။အဲ့ဒါတွေတွေ့လို့ရှိရင်သိခံရတယ်ခန္တီတံဝရဆိုတာ။ခမောဟောတိပိဒါသဥဏ္ဏသာပိဒါသဤကိုခမောသိခန္တတိဟောတိဤဥဏ္ဏသာကိုခမောသိခန္တဤ။ဤဒါလည်းပဲဤတယ်ဆိုပြီးတော့လည်းအမှမဖြစ်နဲ့တရားလုံးဖြစ်နေသိခံပြီးတော့မှဦးတာလည်းပဲသိခံပြီးတော့မှမကောင်းတဲ့အတွေ့အကြုံတွေသိခံပြီးတော့မှာဘယ်လောက်ကြည့်အောင်တွေ့အကြုံတွေဆိုတော့အဲဒုက္ခနာတိဗ္ဗနာခရဏာသာနာဟာရနာဒီဝါဒကသာဒီကဟောဒီပါဏဟာရနာသက်ကိုဆောင်းနိုင်ကုန်သောပြည်ပြည်လောက်ပြည်ပြည်လောက်တဲ့ဝေဒနာတွေဆိုတဲ့တိဗ္ဗနာထဲမြဲကုန်သောဒုက္ခနာခါသက်ကုန်သောဒုက္ခနာဝေဒနာနံဒုက္ခဝေဒနာတို့ကိုဒီဝါဒကသာဒီဟောသိခန္ဓာတော်သဘောရှိပြီဟောဒီကြီးသိခံပြီးတော့မှရမယ်ဒီတော့ဝေဒနာတောင်မှကြောက်မပေးနဲ့သိခံပြီးတော့မှညောတာပြဟောတာအဲ့တော့ဒီယောဂီတွေဒီလိုလည်းမှရတာမှနိုင်ပါလားဆိုနေနိုင်တာများပါတချို့ကခုကာလမှာဒုက္ခဝေဒနာမှရအတ္တကိဏ္ဍယောဂဖြစ်တယ်ဆိုပြီးတော့ညောင်းလာရင်ညောင်းခါနဲ့ထားလိုက်အဲခင်ဗျားကညောင်းရင်ထားလိုက်တွေးလိုက်ရင်လိုက်ဒုက္ခမခံနဲ့ဒုက္ခခံရင်ဆင်းရဲယုံပဲသူကပြောကြတယ်အဲ့ဒါအဲ့ဒီပြောဟောတဲ့ပုဂ္ဂိုလ်ကသူဝိပဿနာဘာဝနာလို့ကောင်းကောင်းအားမထုတ်ဘူးလို့ဘုန်းကြီးကဒီလိုမျိုးသူအားမထုတ်ဘူးသူမသိဘူးသူဒုက္ခဝေဒနာတွေရှင်းအောင်သူမသိဘူးရှင်းရနိုင်မှလည်းသူမသိဘူးသူကအဲ့ဒီလိုဖြစ်နေသူသူကတွေးနေသူကိုတွေးတာကအကောင်းဆုံးလို့ပြီးတော့ဟောနေတာဟုတ်မှစဉ်းစားကြတော့အဲ့ဒီမကောင်းတဲ့တွေ့လေးနည်းနည်းပြောလိုက်ပြင်လိုက်လို့နေလို့ရှိရင်ဘယ်သမာဓိဖြစ်နိုင်မှာတော့သမာဓိမဖြစ်ဘူးသမာဓိမဖြစ်ရင်ဉာဏ်မဖြစ်ဘူးဒီခိုင်းရင်နိဗ္ဗာန်ရောက်ပြီမပေးရဘူးလို့လည်းညွှန်ကြတယ်ဒီခိုင်းရင်နိဗ္ဗာန်ရောက်တယ်ဒီပြဉ္ညာမှာလည်းဒီခိုင်းရင်ကောင်းတာပါပဲဒီခိုင်းတာဘယ်ညာဖြစ်ကောင်းဒါပေမဲ့လည်းတရားထုရမှာအဲ့ဒီကိုယ်ကညောင်းကုန်းလာခြင်းခိုက်ခဲမှုတွေဒီခိုင်းရတယ်သူများပြောတာဆိုတာတွေလည်းဒီခိုင်းတာရှိတာမရဘူးရှိပါလားရည်ကြည်တာကတော့ဒီညောင်းတာပုဒနာကြီးကဲခဲတာတွေဒါတွေအတွေ့အကြုံသိထားမှာရည်ကြည်တယ်အ
အတွေ့အစုံများ20များညီတွားညီတာမပြုရတဲ့အဲဆိုရမယ်အတွေ့အစုံများ20များညီတွားညီတာမပြုရအဲဒါတလောက်တင်တော်ပါကြီးပြောမယ်ဆိုပြောကြရဲကြည့်ရတာသင်္ခါတော်ခုံသွားတယ်ဘဝင်သာနာဝိပါတိယဘဝင်သာကောင်းမြတ်သောဘဝဝိနာပါတိယတောင်းနာရတယ်တွေ့ဆိုးတွေနဲ့တွေ့တော့ဘဝကောင်းရောက်ရှင်လာပါလေဒုက္ခဝိနာတွေကင်းတဲ့နတ်ကြီးရောက်ရင်ကောင်းပါပဲနတ်ကြီးရပါလို့ဘယ်လိုဘုဟုပြရပါလို့ဤဘဝတောင်းနာတတ်တယ်တဲ့အဲဒါလည်းမတောင်းနာနဲ့အဲသဘောတရားတွေရှုမှတ်ပြီးတော့မြင်ကြမယ်ဝေရဝေသုသာနာသံဝေရိယကျောင်းမဲ့ဘွယ်ဘေးတို့ကြောင့်လည်းမတုံ့လို့ပြရဘူးကျောင်းမဲ့ဘွယ်ပြရတော့လောကမှာတော်တယ်နေလို့ရှိရင်တော့ဒီကကြားလို့ရှိတယ်များကြီးကြားလို့ရှင်သေးတော့ဘုရားရှင်သေးဆိုတော့ဒီမှာရှိပါဘူးရှင်သေးကဘုရားအာဖရိကမှာရှိတယ်ရှင်သေးတော့အိန္ဒိယမှာရှိတယ်ဘုရားဒီမှာမရှိဘူးအာဖရိကရောက်ကြားတယ်ကတော့ရှိတယ်အိန္ဒိယလည်းရှိဗမာပြည်လည်းရှိတာကြားတော့ကျသေးတော့ဒီဥစ္စာတွေရှိတာပဲမွေးကင်းဒါကြီးရှိတော့အဲဒီဘုရားအံတယ်ဒီပြီးတော့ဘုရားတို့နေရင်ရောက်ဘာရောကဖြစ်မှာပါလေအခုကာလမှာနှလုံးယောဂါတို့ဘာလို့များတို့ဆိုတာရှိတာဟုတ်ဆရာဝန်တွေကပြောထားတယ်ဒီလိုယောဂါတွေသူကခဲ့တယ်ပြောနေခဲ့တယ်သီရတ္တဆရာတွေပြောထားတာအကြောင်းတဲ့ပုဂ္ဂိုလ်တွေကတစုံတရာဖြစ်လာရင်ဒီလိုယောဂါများဖြစ်မှာလေလားတရားတွေထိုင်နေလို့များဖြစ်မှာလေလားဆိုပြီးတော့ချုပ်အမထာကထွက်တယ်ဟဲ့လားဘေးရန်ကြောက်ပြီးတော့တုန်လှုပ်သွားတာတဲ့မလှုပ်စင်းနဲ့ဒါမပြည့်စုံပြည့်စုံအောင်ဖွင့်ရမယ်ဒီလိုဆိုပါတယ်ဒီလိုပါဘုံမှာသုံးပါးဘဝအကြောင်းတာဘယကြောင်လဲမလှုပ်ရသုံးပါးဘဝအဲဒါဒီတစ်ခါဒီညဉ့်ကြာတွေပဲနှတ်ကြီးကအတွေ့အိုးတွေကိုသိခံပြီးတော့ရှုနေနိုင်တယ်ဘဝကောင်းနေလဲမတောင်းတာဘူးတို့လိုအဲနာမင်းနေနာမည်ပြရတဲ့ဖြစ်အောင်နာသမီးနာသားတွေဖြစ်အောင်ဒါလည်းမတောင်းတာဘူးမတောင်းတာပဲနဲ့ပြည်သာညောင်စင်ရင်ညောင်လာကျင့်နေတယ်ဘေးရန်တွေဘာတွေဖြစ်လာမလဲသူကျုံနေရတဲ့ဘေးရန်တွေကြောက်ပြီးတော့လည်းပဲတရားကိုလှုံမပြရဘူးအာထုံနေအာထုံနေရမယ်မကြောက်ပါဘူးဆိုတော့ဒါတွေလည်းနတ်တွေအတွက်ညိုကြသိကောင်းတယ်လူတွေလည်းညိုကြကောင်းတာပါနတ်တွေအားဒီတရားအားကောင်းတဲ့ပုဂ္ဂိုလ်တွေဆိုညိုတဲ့တရားတရားတွေဖြစ်ဝမ်းမြောက်ဝမ်းသာပိဋိပဒါရီတွေဖြစ်ပြီးတော့အဲ့ဒီပိဋိပဒါရီတွေရှုမှတ်ပြီးတော့နတ်တွေကခဏချင်းသောတာပန်တရားကအနာကရဟန္တာဖြစ်ကုန်တာကိုအဲ့ဒါတရားအားကောင်းတဲ့နတ်တွေတရားတွေရအောင်လို့ဟောတဲ့တရားတဲ့ဒီဒုဝိတာသုဆိုတာကဒါပါပဲတရားသိညောင်းတယ်ဟိုမှာနာရီနာရီတော့ရှိသွားဒီမှာဒီကနေပြီးတော့အပြည့်ပေးရအောင်လာကွယ်နေလဲဆက်ဟောဦးမှာဖြစ်မှာပါဘုရားတရားကုံမကုံမလည်းမသွားခင်နောက်ပိုင်းတွေကတော့သိခေါ်ကြပြီပေါ့ကျူဟာရီကကျေချက်ပြန်မကြည့်ဘူးဝီနီးချင်းကိုကလေးတွေဆိုမချဲ့ရကြဆဲ့ရင်လည်းချဲ့ပြန်တယ်ရှိတာပဲအတင်းနေကြတော့ယနေ့ခုနာအနောက်တော့ကျုပ်စုပွားများအထုတ်အပ်တော့အမှုကုသိုလ်ပေါင်းဤကိုပါကတော့အမိဖာတို့အားလည်းကောင်းသွေမျိုးတို့အားလည်းကောင်းရနိုင်ရောက်ရှိနေသောလူပရိသတ်နတ်ပရိသတ်ပေါင်းလာကအလုံးသောအတူအပေါင်းတို့အားလည်းကညာပေးပါကုန်၏သုံးဆောင်သောဘာရသည်ညရကြ၍စိတ်နှပြမှာကြပါသည်